ပိုင်းအားလုံးပဲသင်တန်းစတင်နေအောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသုံးခြင်းရွတ်ဆိုပြီးတော့ရှိခိုးပူဇော်ဖုံးမြော်မှန်လျှောက်ကြောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသင်္นသူသင်္นသားများအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်6လပိုင်း24ရက်ဇာတာပရိနေ့ပေါ့လေပမာလို့ဆိုတော့နေုံလာပြည့်နေ့မဟာသမယအခါတော်နေ့လို့လည်းပြောကြတာပေါ့နော်ဉာဏ်တွေငြိမ်းပြီးတော့အရိယတွေဖြစ်လာတဲ့ပုံကိုယ်တွေပြီးတော့ကုသိုလ်တွေလောက်တက်လာတဲ့ပုံကိုယ်တွေလောကမှာပေါ်ပေါက်လာတဲ့နေ့တစ်နေ့ပေါ့နော်အဲဒါကြောင့်ကောင်းတဲ့နေ့ကိုပဲမျှော်လင့်နေတာမျိုးမဟုတ်ဘဲနဲ့တော့မဟုတ်ကောင်းတဲ့နေ့မှာပဲကုသိုလ်လုပ်တာမျိုးမဖြစ်စေဘဲနဲ့စေကောင်းကိုထားပြီးတော့နေ့တိုင်းကောင်းတာကိုလုပ်နေဖို့တော့လိုအပ်တာပေါ့နော်။ဘုရားရှင်ကနေပြီးတော့ကောင်းတာကိုလုပ်တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးသူနက္ခတံသူမင်္ဂလံသုပ္ပပတံသူဟုတ်တိတံသူခဏောသူမုဒ္ဒောစာသူယိထံဗြမစာရိတုမြင့်မြတ်တဲ့အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေဟာသူနက္ခတံနက္ခတွေကသူတို့ကောင်းတာပါပဲတဲ့သူမင်္ဂလံဗန္ဒီယာသွားမကောင်းတာမကြုံရပါဘူးတဲ့အဲကြောင့်မကောင်းတာကိုလုပ်နေဖို့တော့လိုအပ်တာပေါ့နော်ဘုဘုံနဲ့ရောက်မှကောင်းတာလုပ်မယ်လို့တွေးနေမယ်စားဘုဘုံနဲ့ရောက်မရောက်အမြဲတမ်းကိုယ့်ရဲ့စိတ်ထဲမှာမကောင်းတာကိုရှောင်ကျင်နေတဲ့ပုဂ္ဂိုလ်တရားဖြစ်အောင်တော့ကြိုးစားဖို့လိုအပ်တာပေါ့နော်အဲဟုတ်ပါပြီဒီနေ့ဦးဇင်းတို့တရားမယ်အဘိဓမ္မာသင်္ကန်းစာကတော့မောဟမှုစိတ်ပေါ့နော်ဒါပေမဲ့မောဟမှုစိတ်မဖြစ်ခင်လေးမှာဦးဇင်းတို့မပြောခင်လေးမှာသင်ခက်တာကိုပြောမယ်ဆိုရင်တော့လောဘမှုစိတ်ရှိပါလောဘကိုအခြေခံပြီးမှဖြစ်တဲ့စိတ်၈မျိုးအဲဆိုရင်ဖြစ်စေတဲ့အကြောင်းကဘယ်နှပါလဲဆိုတော့လောဘဒိဋ္ဌိမာနအကြောင်းကိုသူယူတာကလောဘကိုအကြောင်းပြုပြီးဖြစ်တဲ့စိတ်ပေါ့နော်ဒါပေမဲ့လောဘသက်သက်မဟုတ်လောဘဒိဋ္ဌိမာနအကြောင်းတရား၃ပါးအဲ့လောဘကိုမထိန်းနိုင်ဘူးအတ္တကိုမထိန်းနိုင်ဘူးမာနကိုမထိန်းနိုင်ဘူးဆိုရင်ကျุလို့မဲ့ဒုစရိုက်က9ပါးပေါ့နော်ဒုစရိုက်9ပါးပြီးတော့ဒေါသမုစိတ်2ပါးဒေါသမုစိတ်2ပါးဒေါသကိုအကြောင်းပြုပြီးဖြစ်တဲ့စိတ်ပေါ့နော်သူကတော့ဒေါသအိဒါမေစရိယကိုစာဒေါသကိုအကြောင်းပြုပြီးဖြစ်တဲ့ဆိုတဲ့ထက်မှာအိဒါမေစရိယကိုစာကိုလည်းပဲအကြောင်းပြုပြီးဖြစ်တတ်ပါတယ်အဲ့စိတ်က2မျိုးပေါ့နော်သူကျူးလွန်တဲ့ဒုစရိုက်ကလည်းပဲ9မျိုးပဲဒုစရိုက်9မျိုးပဲအဲ့ဒီဒုစရိုက်လောဘမှုစိတ်10ပါးထဲကစိတ်တစ်ခုခုနဲ့ဒုစရိုက်ကိုကျူးလွန်ခဲ့မယ်ဆိုရင်ကြောက်မှာကပိတ္တာပြီးတော့အတုရကေတန္တရာတိကျူပြီးမှာကလောဘအားကြည့်ရင်ဆင်းရဲမယ်ဒိဋ္ဌိအားကြည့်ရင်ဉာဏ်တွေထားပြီးတော့အပေခဏကြာနေမယ်မာန
ရှိနေတယ်မာနကြီးနေတဲ့ဆိုရင်တန်ត្រာမှာနေကြတဲ့ဘဝကိုပဲရရှိနေမယ်ဒေါသမူစိတ်နှစ်ပါးချက်ကတစ်ပါးပါးကြောင့်စိတ်ကိုမထိနိုင်ပဲနဲ့ကျွလွန်ခဲ့မယ်ဆိုရင်ရလာမယ်ရလက်က do's right ပြီးတော့ပေးမယ်ကြိုးကငရဲအဲ့ဆိုတော့ငရဲပိတ်တာအတူရက်ကဲအပယ်၄ပုံမှာ၃ပုံပြီးသွားပြီအပယ်ကိုဘာကြောင့်ကြားတာလဲဆိုတာကိုသိဖို့အတွက်လိုအပ်ပါတယ်အဓိကကdo right ကျွလွန်လို့လောဘမှုစိတ်ရှိလို့မဟုတ်ဘူးဒေါသမှုစိတ်ရှိလို့မဟုတ်ဘူးလောဘကိုမထိန်နိုင်အတ္တကိုမထိန်နိုင်မာနကိုမထိန်နိုင်ပဲနဲ့လောဘကြီးလာတာအဲ့ဒါဝိသမလောဘခေါ်တယ်ဝိသမလောဘကြီးလာတဲ့ခါမှာ do's right ကလောက်မှန်မသိလောက်နေမိတတ်တယ်ဘာဖြစ်လို့လောက်တာလဲဆိုတာကိုနောက်မှတစ်ခုအကြောင်းပြပေးတယ်အဲ့ဒါကမောဟပဲနော် do's right လောက်ပြီးဆိုရင်ရလာမယ်ကြိုးကတော့ဒါသိပြီးမှရမှာနော်ပိတ်တာအတူတယ်သိပြီးမှမသိခင်ဘာဖြစ်လာမလဲလောဘကြီးတဲ့ပုံကိုယ်တွေနဲ့ဘယ်သူမှမပေါင်းချင်ဘူးအတ္တကြီးတဲ့ပုံကိုယ်တွေနဲ့ဘယ်သူမှမပေါင်းချင်ဘူးမာနကြီးတဲ့ပုံကိုယ်နဲ့ဘယ်သူမှမပေါင်းချင်ဘူးဒါပေမဲ့လူရဲ့စိတ်ထဲမှာပေါ့နော်အဲ့လိုကြွားရင်ပဲလူရဝင်တယ်လို့ထင်နေပြီးနဲ့တည်းပြီးအတ္တကြီးပြီးကိုတွဲပဲကိုတွေးပြီးလောက်တဲ့ဆိုရင်မိသားစုကသူ့ကိုအာကိုမဲ့ထင်နေမိတတ်တယ်ပြီးတော့မတရားစီးပွားရှာရင်မတရားလုပ်ရင်လူရဝင်မယ်လို့သူကထင်နေတတ်တာ哦အဲ့ဒီလိုထင်တဲ့အထင်လေးတွေကဘာကြောင့်ဖြစ်တယ်လဲဆိုတာကိုဒီနေ့တဲ့ထဲမှာပြပေးသွားမှာပေါ့နော်ပြီးတော့ဒေါသမှုစိတ်နှစ်ပါးကိုကြောင့်ဖြစ်တဲ့ဒေါသဖြစ်ဖြစ်သူများကြောင့်ဖြစ်တဲ့ဒေါသဖြစ်ဖြစ်အခြေခံတာကတော့ဒေါသအိဒါမေစရိယကိုကိုစာဒါမဲ့ပဝန်းကျင်အများကြောင့်ဖြစ်တာကတော့အိဒါမေစရိယဒေါသရှိယုံအိဒါရှိယုံမေစရိယရှိယုံကိုကိုစာရှိယုံနဲ့အပယ်ချတာမဟုတ်ဘူးဒေါသအိဒါမေစရိယကိုကိုစာကိုမထိန်နိုင်ခဲ့တဲ့အတွက်ဒုစရကိုကျွလွန်တဲ့အခါမှာငရဲကိုရောက်ရတယ်ငရဲရောက်တာကသေပြီးမှငရဲမြောက်ခင်ကလေးကကျွလွန်ပြီဆိုရင်ဒေါသရှိတဲ့အတွက်အေးချမ်းဘတ်တော်မှမနေရဘူးအိဒါရှိတဲ့အတွက်ပန်းဝန်းကျင်မှာလူရမဝင်တော့ဘူးဒီလူဟာမနာလိုဝန်တို့စိတ်သိများတာဘလောက်ပဲကံကောင်းတဲ့လူတယောက်ဖြစ်ပြီးတော့ခေါင်းဆောင်ဖြစ်နေပါစေအောင်သက်ဆိုးမရှိတတ်ဘူးမစ္စရိယလည်းဒီတိုင်းပဲကိုမှရှိတာကိုပဲကိုသိတယ်သူများမှရှိတာကြတော့မရမကယူမယ်နိုင်မယ်လူမယ်စသဖြင့်ပေါ့နော်ကိုကကြတော့ဖွက်ထားတယ်အဲ့လိုမျိုးကက်စီနေတဲ့ပုဂ္ဂိုလ်လက်ရှိပြီးမပေးတတ်တဲ့ပုဂ္ဂိုလ်နဲ့ဘယ်သူမှမပေါင်းချင်ဘူးပြီးတော့ကိုစားလောက်ခဲ့တဲ့လုံးနဲ့ပတ်သက်ခဏညီးတာနာညီးတာကိုမခံနိုင်တဲ့ပုဂ္ဂိုလ်တွေကလည်းပဲခုနမှာမနေချင်ဘူးအဲ့ဒါကဒေါသအိဒါမစ္စရိယကိုစားရှိတဲ့အတွက်လက်ရှိပစ္စုပန်ဘဝမှာကြုံတွေ့ရမယ်မကောင်းတဲ့အကျိုးတွေပဲသိပြီးတဲ့အခါမှာရောက်မှာတော့ငရဲဟုတ်ပြီနော်ဒါကြောင့်မို့လောဘရှိယုံနဲ့အပယ်မကြပါဘူးဒေါသရှိယုံနဲ့အပယ်မကြပါဘူးလောဘကြီးဒေါသကြီးမှအပယ်ကြတာဒါဆိုရင်လူတယောက်ကဘာဖြစ်လို့လောဘကြီးလာတာလဲပြီးတော့ဒေါသတွေကြီးလာတာလဲပေါ့နော်ဒါလေးတော့သိတဲ့နဲ့အဲ့လိုလောဘကြီးဒေါသကြီးလာတဲ့အကြောင်းတရားကိုသိပြီဆိုရင်တတိထားမိရပေါ့နော်ဩငါလောဘကိုအဲ့လိုလိုက်ပြီးတော့မဟုတ်တာလုပ်တော့မယ်ငါဒေါသကိုလိုလိုက်ပြီးတော့မဟုတ်တာလုပ်တော့မယ်လို့သိလာတဲ့ပုဂ္ဂိုလ်တွေကလောဘလည်းလျှော့သွားတယ်ဒေါသလည်းလျှော့သွားတယ်ပြီးတော့ပန်ဝန်းကျင်ကကိုယ့်ကိုပြောပြီးဆိုရင်လောဘကိုလျှော့နိုင်လာတယ်ဒေါသကိုလျှော့နိုင်လာတယ်အဲ့လိုမျိုးလောဘဒေါသကြီးလာတာဟာသမုတ်အပယ်ကြဖို့အတွက်အကြောင်းဖန်လာတာဟာလောဘတသက်ကြောင့်မဟုတ်ဘူးဒေါသတသက်ကြောင့်မဟုတ်ဘူးမောဟကိုအကြောင်းပြုပြီးဖြစ်တဲ့စိတ်ကနှစ်မျိုးရှိတယ်အဲကြောင့်မောဟမူစိတ်မူဆိုတာမူလာအရင်ခံအကြောင်းတရားမောဟကိုအကြောင်းပြုပြီးမှဖြစ်တဲ့စိတ်ကိုမောဟမူစိတ်လို့ခေါ်တယ်ဟုတ်ပြီနော်မောဟပြောတာမဟုတ်ဘူးနော်မောဟကိုအကြောင်းပြုပြီးဖြစ်တဲ့စိတ်အဲဒါမောဟမူစိတ်ကနှစ်မျိုးရှိပါတယ်မောဟမူစိတ်နှစ်ပါးအဲဆိုတော့မောဟကိုအကြောင်းပြုပြီးဖြစ်တဲ့စိတ်ဆိုတော့အဲ့ဒီစိတ်ကိုမသိခင်မှာမောဟကိုအရင်ကြည့်ရတယ်
မောဟရဲ့အိဗယ်ပေါ့နော်လူတွေကမောဟလို့ပြောပြီးဆိုမသိဘူးလို့ပဲပြောတယ်ပရိစ္ဆာသမဒေသနာမှာမောဟကိုအဝိဇ္ဇာလို့သုံးတယ်မောဟအိဗယ်ကအမှန်မသိတာသိသင်တာကိုသိသင်တာကိုမသိပြန်ကြည့်မသိသင်တာကိုသိတယ်မသိသင်တာကိုသိမောဟမသိတာမဟုတ်ဘူးเนาะသိတယ်ဘယ်လိုသိလဲဆိုရင်အမှားသိလို့တော့သုံးတာဟိုသိသင်တာကိုကြတော့မသိဘူးဗျာမသိသင်တာကြတော့သိလာတယ်အဲ့ဆိုရင်လှုပ်သင်တာမလှုပ်ဘူးမလှုပ်သင်တာလှုပ်လာတယ်လောဘသည်မကြည့်သင့်ပါဘူးဒုတိယမှာအဲ့မှာမကြည့်သင့်တဲ့လောဘကြီးလာတယ်လျှော်မယ်လောဘကိုကြတော့မလျှော်ဘူးအဲ့ဒါတခြားကြောင့်မဟုတ်ဘူးမောဟအဲ့ကြောင့်လောဘလို့ပြောပြီးဆိုရင်မောဟပါကိုပါပါတယ်လောဘလို့ပြောရင်မောဟနဲ့မကင်းဘူးဦးဇင်းတို့တင်းနဲ့ရောက်လာပါလိမ့်မယ်ပကိန်းပိုင်းဆိုတာရိုးပြီးပြတာပေါ့နော်လောဘတစ်ခုတည်းအလုံးမလောက်တတ်ပါဘူးဘာဖြစ်လို့ဆိုတော့လောဘကမတရားလိုချင်တာပဲဆိုဘာဖြစ်လို့မတရားလိုချင်တာလဲဆိုရင်ကြည့်မကြည့်သိတဲ့နာမသိဘူးမသိတဲ့နာသိတယ်ဘာဖြစ်လို့သိတဲ့နာမသိတာလဲဆိုတော့ကိုကမတရားလိုချင်ပြီမဲ့ကိုမှမတရားလောက်ခံမဲ့လူကိုစာနာမှာလေကိုလည်းမတရားလိုချင်တယ်လို့သူလည်းမတရားလိုချင်မဲ့ဆိုရင်ငါတို့နှစ်ယောက်ကရန်သူကလွယ်ဘာမှဖြစ်စေချောင်းမရှိဘူးသူသိတဲ့နာပေါ့နောက်အဲ့ဒါမသိဘူးဗျအဲ့ကြောင့်သိတဲ့နာကြတော့မသိဘူးမသိတဲ့နာကြတော့သူသိပြန်ရောဘယ်လိုသိလဲဆိုရင်ဒါငါပိုင်မှဖြစ်မှာဘသူယူဆိုင်စားမှတ်လို့ငါအားရှိလို့ငါလောက်တာလေငါနိုင်လို့ငါလောက်တာလေဘသူယူဆိုင်စားလို့တာမှတ်လို့လောက်လာတာအဲ့ကြောင့်လောဘနောက်မှာမောဟပါလိမ့်ရှိတယ်မောဟသူကဟေတုသင်္ခါလို့တော့သုံးပါတယ်အကြောင်းနဲ့ပတ်သက်ပြောတဲ့နေရာမှာပေါ့နော်လောဘလည်းအကြောင်းပဲမောဟလည်းအကြောင်းပဲအဲ့အကြောင်းတစ်ခုဖြစ်တာမို့လို့သူ့ကိုဒွိလို့ခေါ်တယ်ဒွိဟေလောဘရဲ့လို့ဖြစ်ပြီးဆိုရင်အကြောင်းတစ်ခုတည်းမဟုတ်တော့ဘူးလောဘရဲ့မောဟရဲ့အဲ့ဒါကြောင့်တကယ်လောဘကြီးလာဆိုဘယ်သူမှမဆာနာဘူးနော်အဲ့လောဘကြီးလာတာကလောဘမဆာနာတာကမောဟဆာနာတဲ့ကိုကျင့်စာတွေကလုံးဝမပေါ်တော့ဘူးအဲ့ဆိုရင်သူ့မှာ chance ကလည်းဖြစ်သွားတယ်ဒီမကြည့်လောဘရှိတဲ့အတွက်ပိဋ္ဌာသူလည်းဖြစ်မယ်မောဟရှိတဲ့အတွက်လာမှာတိရစ္ဆာန်ဖြစ်မယ်အပယ်လေးပုံသူလည်းဖြစ်နေတာဟုတ်ပြီနော်တတိထားပါအကြောင်းကတစ်ခုတည်းနဲ့အကျိုးပေးတာမဟုတ်ဘူးအကြောင်းတွေစုပြုံမိမှအကျိုးပေးတာအဲ့ကြောင့်ပဋိစ္စသမုပ္ပါဒ်မှာအကြောင်းအကျိုးဆက်ပြတာပေါ့နော်အဲ့ဆိုရင်မောဟဆိုတဲ့စကားလုံးနဲ့ဦးဇင်းတို့သိလောက်ပြီပေါ့နော်ဘာဖြစ်လို့မောဟကသိတဲ့နာကိုမသိပဲနဲ့မသိတာမသိတာဆိုမောဟတွေးဝေနေလို့တနည်းပြောရင်မှန်မှန်ကန်ဆုံးဖြတ်ချက်မချနိုင်လို့ပဲအဲ့တော့သူကစကားလုံးတစ်လုံးပြောင်းဝင်သုံးတာအဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာကပညာဘာသာပြန်ရင်တိတာအကမအဲ့ဆိုရင်ပညာမရှိအမှန်မသိအဲ့ဒါကိုအဝိဇ္ဇာလို့ခေါ်ပါတယ်နော်ဒီပဲလေးကိုသိထားရင်တော့ပိုကောင်းတာပေါ့ဗျာပမာတွေလေစာပေကိုမသိခင်မှာလောဘဒေါသမောဟကိုလွတ်လပ်ဖို့ပြောကြတယ်လောဘရဲ့အဓိပ္ပာယ်ဘာမှမသိဘူးဒေါသရဲ့အဓိပ္ပာယ်ဘာမှမသိဘူးမောဟရဲ့အဓိပ္ပာယ်ဘာမှမသိဘူးလောဘဆိုတာကလူချင်းစိတ်ရှိလာတဲ့အတွက်ကောင်းတဲ့စိတ်ကိုပြောင်းအောင်ထောက်ထားတာပဲဒေါသဆိုတာကမကျင်တတ်တဲ့စိတ်တွေပေါ်လာတာဖြစ်တဲ့အတွက်ကိုယ့်ရဲ့ကောင်းတဲ့စိတ်ကိုလည်းဖြစ်စီဖြစ်တယ်သူများကောင်းတဲ့စိတ်ကိုလည်းဖြစ်စီဖြစ်တယ်မောဟကြတော့သိတဲ့နာမသိတဲ့နာကိုသိတယ်အဲ့လိုလည်းသိထားမှာပေါ့နော်အဲ့ဆိုရင်မောဟကြောင့်ဖြစ်တဲ့စိတ်နှစ်မျိုးကိုတော့ပြောမှာဟုတ်သိတဲ့နာမသိတဲ့နာသိပြီဆိုရင်လူတွေကဘာစိတ်တွေဖြစ်တတ်တယ်လဲပေါ့နော်အဲ့ဆိုရင်မောဟမှုစိတ်ကနှစ်ပါးဖြစ်တဲ့အတွက်ဒီဝိစီကိစ္စဝိသေကိစ္စကိုတိုက်ရိုက်ဘာသာပြန်တော့တန်တရားပေါ့နော်တန်တရားဘာသာပြန်တာတန်တရားဒီရှိတဲ့တိုင်းဝိသေကိစ္စကိုဘာသာပြန်မယ်ဆိုရင်ဝိကကင်းတာသေကိစ္စကကူစားတာကူစားလို့မရနိုင်တဲ့စိတ်ကိုဝိသေကိစ္စ
ကူစားခက်တဲ့စိတ်ကိုဝိသေကိစ္စဒီစိတ်ဓာတ်ရှိပြီဆိုရင်တဲ့ဘလောက်ပဲမှန်တွေပြောတဲ့လက်မခံတော့ဘူးတဲ့လူတယောက်မှာယောဂဖြစ်တယ်ကုလို့ရတဲ့ယောဂရှိတယ်ကုလို့မရတဲ့ယောဂရှိတယ်ကုလို့ရတဲ့ယောဂကြတော့ဗျာစေးနည်းနည်းလေးထက်လိုက်တာနဲ့အဆင်ပြေသွားတယ်ကုလို့မရတဲ့ယောဂကြတော့လေဖြတ်သိရင်ဖြတ်ပြရတယ်ခွဲသိရင်ခွဲပြရတယ်ဒီတိုင်းပဲဒီစိတ်ဓာတ်ရှိသွားပြီဆိုရင်တော်ရုံတန်ရုံမှန်တဲ့စကားပြောရုံနဲ့လက်မခံတော့ဘူးတဲ့အဲ့ဒါကိုဝိသေကိစ္စလို့ခေါ်ပါတယ်အဲ့မဲ့ပမာတော့တန်တရားတဲ့ဟုတ်တာပေါ့တန်တရားဝင်သွားကြည့်ရှင်းလေရှုပ်လေသူကိုယ်တိုင်တန်တရားကင်းသွားမှသူများရှင်းစရာမလိုတော့တာဟုတ်ပြီနော်အဲ့ဆိုဝိသေကိစ္စအပယ်ကြားခြင်းအကြောင်းတစ်ခုလောဘထဲမှာကတစ်ခုရှိတယ်ဒိဋ္ဌိမောဟထဲမှာကတစ်ခုဝိသေကိစ္စဒိဋ္ဌိနဲ့ဝိသေကိစ္စတာရှိကြည့်ဒိဋ္ဌိကအတ္တဝိသေကိစ္စတန်တရားရှိတယ်ဘလို့တန်တရားရှိတယ်လဲပေါ့နော်ဗုဒ္ဓဝါဒအခြေခံနဲ့ပြောကြည့်ကြစို့ဗုဒ္ဓဝါဒအခြေခံနဲ့ပြောတော့ဆိုပြောလဲဆိုတော့ဥစဉ်ကစေတနာ၃ပါးရှိတယ်ဖျားတရားတန်ခါဖျားတရားတန်ခါဖျားကိုပြောတဲ့အခါမှာပုံသဏ္ဍာန်သွားမကြည့်ပါနဲ့ပုံသဏ္ဍာန်ဒီခေအဆက်သူခေလိုက်သူကြထွင်ထားတာထူထားတာရှိကောင်းရှိပါလိမ့်မယ်ပြီးတော့သူတို့ရဲ့ယဉ်ကျေးမှုတိုင်းထူတာလေးရှိကောင်းရှိလိမ့်မယ်ဆိုပါစို့ဗမာနိုင်ငံကထူတဲ့ရုပ်တုနဲ့အိန္ဒိယထူတဲ့ရုပ်တုမတူပါဘူးဒါပေမဲ့ဗမာနိုင်ငံမှာရှိအိန္ဒိယမှာရှိသတိငါမှာရှိဘုရားရဲ့ဂုဏ်ပဲကြည့်ပါတန်တရားဆိုတာကပုံကိုကြည့်ပြီးဖြစ်တာမဟုတ်ဘူးသူတို့ရဲ့ဂုဏ်သိက္ခာကိုကြည့်ပြီးဖြစ်တာရုပ်ကြည့်ပြီးဖြစ်တယ်ဆိုတန်တရားဘာလို့ဖြစ်စေရှင်းမှာလို့အလုတ်ကိုကြည့်ပြီးဖြစ်တာမျိုးဒီကောင်ကမကောင်းဘူးရုပ်ကြည့်မကောင်းပြောတာမဟုတ်ဘူးလေမဟုတ်တာကိုလုပ်ပြီးတော့မကောင်းဘူးလို့သူရဲ့စိတ်ထဲမှာယုံကြည်တာအဲ့ဒါကိုတန်တရားလို့ခေါ်တယ်နော်အဲ့ဆိုတော့ဖရာတရားတန်ခါဆိုတာကိုပြောပြီးဆိုရင်ပေါ့နော်ဘယ်လိုကြည့်ရမှာကကောင်းကိုကြည့်ရတယ်ဖရာကဘုံတော်9ပါးတရားက6ပါးတန်ခါက9ပါးပမာတွေကတော့969တဲ့ဟုတ်ပြီနော်ဘယ်လိုပဲပြောပါတပါးစီပဲသိအပေါ်မသိနဲ့လူတွေကလေမနိုင်တဲ့ဝန်ကိုသိထမ်းခြင်းတာပဲတခုတော့သိလဲပဲတရားရနိုင်တာပဲလေဘာဖြစ်လို့အကုန်မှတ်ကြရတာလဲပိဋကသုံးပုံရှိတာမှန်တာပေါ့ပိဋကသုံးပုံတက်မှာစတတ်တာမဟုတ်ဘူးလေပိဋကသုံးပုံသိမှမက်ကိုရတာမဟုတ်ဘူးဒါမဲ့ဘာကိုဒီကသိတဲ့တယ်လေပိဋကသုံးပုံကဘာချေကဆိုသိလိုက်ရင်တမာတိပညာပဲလေသိလားဆိုတာဘာလဲသိရင်ရပြီတမာတိဆိုတာဘာလဲသိရင်ရပြီပညာဆိုတာဘာလဲသိရင်ရပြီအားလုံးသိအောင်လိုက်လုံနေရင်အချိန်ကုန်သွားတယ်ပညာရှင်တရားလောမဲ့လုံနဲ့ဝါသနာရှင်လောမဲ့လုံကမတူပါဘူးဥစ္စလောကပညာရှင်တွေမဟုတ်ဘူးဝါသနာရှင်တွေကိုကိုလည်းပြန်မေးပေါ့ဧကတာဝကစုပန်ထားသလားဧကတာဝကဆိုတာတရားလို့ပြောတာမဟုတ်ဘူးနော်ရှင်သာရိပုတ္တရာရှင်မောဂလန်လက်ဝဲလက်ရာယောက်ျားပဲရှိတာမဟုတ်ဘူးအမျိုးသမီးမှလည်းရှိတယ်ဖះမှာလက်ဝဲလက်ရာရှိတယ်ဟုတ်ပြီနော်ဧကတာဝကလားသို့မဟုတ်မဟာတာဝကလားတာဝကဧကတာဝကကတည်တဲ့ခြင်းနဲ့တည်တဲ့ခြင်းနဲ့ကပ္ပတသိသူကြတော့တည်တဲ့ခြင်းနဲ့ကပ္ပတသိဖြစ်ရတယ်မဟာတာဝကကြတော့ရှင်အာနန္ဒာတို့လိုပေါ့ဗျာသူကကြတော့ကပ္ပတသိနောက်ထပ်လာမယ်ပဂရိတာဝကကိုထပ်မပြောနဲ့ပဂရိတာဝကကစုပန့်စရာမလိုဘူးစိတ်ကောင်းကိုမွေးပြီးတော့တရားချင်းရဟနာဖြစ်နေတဲ့ပုဂ္ဂိုလ်ကပဂရိတာဝကခေါ်တယ်အဲကြောင့်ဒီမုဂ္ဂုဆရာတော်ကြီးလေသူကတရားပြတဲ့အခါမှာတော်တော်ကို rush ဖြစ်တယ်ပေါ့နော်တွန်းတယ်ဒါတွန်းတာအခုလည်းဒီတိုင်းပဲဦးဇင်းစာသင်တဲ့အခါမှာလည်းစာပြောကာစနဲ့ပြောနေမတူမြန်လာတာဒီမုဂ္ဂုဆရာတော်တရားကိုသိသိကြနားထောင်ကြည့်သိရနားကြည့်သူကစက်တိုက်တွန်းတာဘာဖြစ်လို့တွန်းတာလဲဆိုတော့ပဂရိတာဝကကြတော့မြန်တွန်းလေမြန်ရလေဧကတာဝကမှာတော့ကမရဘူးဘလောက်တွန်းတင်းတဲ့ကြီးကဘာတဲ့မပြည့်ရင်ရဟနာမဖြစ်ဘူးပြီးတော့မဟာတာဝကလည်းကဘာတဲ့မဖြစ်ရင်မပြည့်ရင်ရဟနာမဖြစ်ဘူးပဂရိတာဝကကြတော့ကဘာတဲ့တွေမှာမလိုဘူးဒီတဘောကတင်းပဲရဟနာဖြစ်နိုင်တယ်ဒီဘောကမဖြစ်ရင်နောက်ဘောဖြစ်ချင်ဖြစ်မယ်
မဖြစ်လဲမဖြစ်ဘူးဆိုပါစို့ဂရေ80ချမ်းသာတဲ့ထေသားတို့လို့ပေါ့သူတို့ကစုကြည်ပန့်တွေမဟုတ်ဘူးကြုံလို့ကြိုက်တယ်ကြိုက်လို့ကျင့်တယ်ရမယ့်ချင်းတွေရှိခဲ့တယ်ဒါပေမဲ့လို့ရင်မရဘူးအဲ့ဒါကိုတချို့ကတွေးတယ်ပေါ့နော်သူကရပိုင်ခွင့်ရှိတဲ့သားနဲ့ဘာဖြစ်လို့ဖေကသူ့ကိုသွားမဟောတာလေဖေရဲ့ညံတော်တဲ့မှာပေါ်လာတဲ့ပုံကိုလိုက်ဟောနေတာနဲ့တင်ပဲမပေါ်တဲ့ပုံကိုဟောဖို့အထင်မရှိဘူးအဲ့ဒါဖေကဘာကြောင့်သိတာလဲဆိုကြည့်တော့သိတာပေါ့ဗျာမကြည့်တော့ပဲသိပါမလဲဖေကကြီးပြီးလိုက်ဟောတာမဟုတ်ဘူးပေါ်တဲ့ဟာကိုလိုက်ဟောနေရတာနဲ့အချင်းကကုန်သွားတာအကတာဝကတို့မဟာတာဝကတို့ကြတော့ပေါ်ကိုပေါ်တယ်ဆိုပါစို့ဂုလိမာလာလို့ပေါ့ပေါ်မှာပဲလေဟုတ်ပြီနော်ပြီးတော့နောက်ထပ်ပိစေကဘောဓိခေါ်တယ်ပိစေကဘောဓိပိစေကဗုဒ္ဓပေါ့ဗျာသူကြတော့နေတဲ့ခြင်းနဲ့ကပ္ပတတိပြီးရင်နောက်ဆုံးဖျားပေါ့ဗျာအမှန်တရားနေတဲ့ခြင်းနဲ့ကပ္ပတတိသူတို့မှာတမန်ချက်ရှိပြီလားဟုတ်ပြီနော်သူတို့မှာတမန်ချက်ရှိပြီလားဆိုဥစဉ်တော့အဲ့လောက်ထိလောက်တဲ့ပုံကိုမဟုတ်တဲ့အတွက်အများကြီးသိစင်တယ် point ကိုသိပြီးတော့ကျင့်ရတယ်ဒီပုံကိုကြတော့မရဘူးနော်အကုန်သိအောင်လိုက်လုပ်ရတာဘာဖြစ်လို့ဆိုသူအချင်းချတာကိုသူတို့ကြတော့ပညာရှင်ခေါ်တယ်ပကတိတာဝကကြတော့ဝါဒနာရှင်ခေါ်တယ်ဝါဒနာရှင်ဆိုတာကဂီတာတိတန်ရပြီတယ်သူစင်မောတက်ပြီးစီးပွားလှုပ်ရှားမှာမဟုတ်တာဒီတိုင်းပဲတချင်းဝါဒနာပါလို့တချင်းဆိုတင်တယ်ဆိုတန်ရပြီလေဝါဒနာရရေချိုးခန်းတော့ညင်မှာပေါ့လမ်းသွားနဲ့ညင်မှာပေါ့စင်မောတက်ပြီးဆိုဖို့မှမဟုတ်တာအဲ့တော့နားလည်ဖို့လိုတယ်ဦးစင်တို့တင်နေတာဒီပြန်ရှင်စင်ကိုတင်တာမဟုတ်ဘူးဝါဒနာရှင်စင်ကိုတင်တာအဲ့ကြောင့်ဖေယားနဲ့ပတ်သက်ပြီးတစ်ခုပဲသိအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားတစ်ချက်ဆိုရတယ်ကိလေသာဆိုတာလောဘလည်းကိလေသာပဲဒေါသလည်းကိလေသာပဲမောဟလည်းကိလေသာပဲဘာဖြစ်လို့အမှန်မသိဘဲနဲ့လှုပ်ချင်တာလှုပ်တာဟုတ်ဟောကိလေသာကင်းစင်တော်မူသောမြတ်စွာဘုရားဆိုတော့ဦးဇင်းတော်ကဘုရားကိုကြည့်တဲ့အခါမှာပုံမကြည့်ဘဲနဲ့ခုံကြည့်တာခုံကြည့်တဲ့အခါမှာတန်တရားလုံးဝမဝင်ဘူးဒါပေမဲ့ပုံကြည့်တာများရင်တော့တန်တရားဝင်တယ်ဘယ်ဘုရားတကူကြည့်တယ်လဲဖရာတိုင်းကတူကိုကြည့်တာကြီးပဲလေကြည့်နော်လူတွေလောက်တာဟိုတကူကြီးဖရာလို့ပြောတာနဲ့ကြံတဲ့ဖရာတကူမကြည့်တော့ဘူးလားအာတာနာတိယတုတ်ခေါ်တာပေါ့နော်ဒီစက်ကတော့ပြင်အာတာနာတိယတုတ်ပါတယ်တဗ္ဗေဗုဒ္ဓသမတ္တမတဗ္ဗေဗုဒ္ဓမဟေတိကဖရာအလုံးဒီဖရာနဲ့ပဲတူတယ်ကြံတဲ့ပုဂ္ဂိုလ်နဲ့မတူဘူးဖရာအလုံးဒီတကူကြီးတာကြီးပဲတကူသိတယ်ဖရာဆိုတာမရှိဘူးဒါပေမဲ့ဗမာတွေကလှုပ်လိုက်တာပေါ့နော်စူတောင်းပြေဖရာတကူကြီးဖရာကုံကြည့်တာမဟုတ်ဘူးပုံကြည့်တာအဲ့ဆိုတော့ဗျာရွှေကုံဖရာရောက်တာတောင်မှလေဖရာသေးသေးလေးတွေကိုမဖူးဘူးဖရာကြီးမှဖူးတယ်ပြီးတော့ဖရာတိုင်းမှသူမထိုင်ဘူးနီလာဖရာရှင်စောဘူဖရာဘိုးဘွားအောင်ဖရာဓမ္မစတိဖရာလိုက်လူကြတာအဲ့ဒါကြည့်တော့ပြေသူရဲ့စိတ်ထဲမှာဖရာရဲ့ဂုဏ်နဲ့ပတ်သက်ပြီးတကယ်မယုံသေးဘူးအဲ့ဒါသံတရားခေါ်တယ်ကုစိကိစ္စခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေပြောတဲ့အခါမှာပြောလို့မပေါက်ဘူးနော်ဗေဒင်ရေရဓာတ်နက္ခလောက်တဲ့ပုဂ္ဂိုလ်တွေအတူတူပဲကံကိုတကယ်ယုံတာခဏထားလိုက်အောင်ဦးဇင်းတော်ယုံမှာကံယုံတယ်ဆိုတာနဲ့ကံကိုပြောတယ်ဘုရားကိုယုံအောင်မှာပေါ့အဲ့ဆိုဘုရားကယုံတယ်ဆိုရင်အုပ်ပုံဖြစ်နေပါစေတချို့ပြောတာပေါ့နော်ဦးဇင်းတော်အုပ်ပုံရှိခိုးတယ်မင်းတို့ရဲ့အထင်ကတော့အုပ်ပုံငါတို့ထင်တယ်မှာအုပ်ပုံမထင်ဘူးဒါဆိုရင်ဒီအုပ်ပုံမြင်တာမြင်ဘာဖြစ်ရှိခိုးတာလဲ remind လုပ်တာလေဦးဇင်းတော်ဒီတိုင်းသွားနေတဲ့ကာလမှာပေါ့နော်ဒီပုံစံမတွေ့ရင်ဘုရားမရှိတယ်လို့ထင်ရတာမျိုးစိတ်ထက်ကဒီခီးသွားတဲ့လူတို့အိမ်မှာအမြဲတမ်းအမေရဲ့ဓာတ်ပုံပေါ့နော်ထိထားမယ်အိမ်ပေါ်တက်တာနဲ့အမေဓာတ်ပုံတွေ့ကြည့်အမေရဲ့ကုံအဖေကုံတန်းပြီးတော့တတိရတယ်ဓာတ်ပုံမရှိဘဲနေကြည့်ဘာမှမရှိဘဲနေကြည့် they don't care ကိမဆိုင်ဘူးပုံဆိုတာကကိုယ် remind လုပ်တာကုံဆိုတာကအာရုံပြုပြီးတော့ကျင့်သုံးရတာဒါပေမဲ့လူတွေကပုံနဲ့ပဲပြဿနာတက်နေတာလေအဲ့ဒါကဥစ္စာပြင်ရမယ့်ဟာ
Eddie Pongo Swellan Biro, Dr. Pogo Diaha, who the Mapium Solo, by the Wisigisa. Wisigisa she, Loda Titi Jaja, but Tomam people. As a dua, Risa Dale, Kubabe. Prive, go on and say that, but never say more. Kondoa, who say the gamma. Somebody Yapo say Amali, a pay people say Ramamoda. That she needs a Sinano, Gogo, Budama, and American Bogori, which is a Shishimam, Papiro, a Pejana, Dave. Look Mambo. Aja, Pusero, Jodishide. But if pay Lugina Miavia, Basana Malu, Levima Pablo, you Wiba are. Pay Bima Bo. Payaga Libidoli. A data not barring me so that's a globally. A data when put a Yoram Hobu. Who do the good loader come? A PM can be on loadout, a daytime to call it. You got data so that go by beat out data, seven beat out data, go no in Mulema dear, hold out to Eagle out. The data no, wasn't no Bodan water go to the Pogo Diama. Pia Gongli Doma, I'm a Bunan de Boo. And I jump, bed to one in Lalamidi. Tanila Jan the Sanga in Yashiaka, or Tenasuraga. Chia, Shiama. That's what it is, Shibadwa. And I go to the Piaboma, the Gayo Mayella, me Pupima. Mid through a Juvenashara, Piamisharu. Piala can so worry, a Juva Tanya Piaro, a baby. A go he long bidder. Loaded Bianchino, then there she be Tom of man again, but they would, and then she does a man de la valley. I don't know more about oh. I shall Piao Bangos over a woman. Benevia she didn't be another Pogoma Moda, but Pia Goma, Bangon Dosora, go me down Sobuli. Do not look at Lodigo, do not man the Lotiniano. Moha so that I Ozia way. Do not go to Mantina. Tajamo, Uzeno, South, Indian and Lava Lemon, it is Gamayo. Man get at this she was in mine and logo. I got Piago, Gombo, and Yelem Longo. Piago Bangon Lemon so good. Kinyo Buzora, Willie Buzo, I will pay out the Tamaro. I am a Bamari loaded Chilaba. You're in a combo, no? Kilida, Kinson of Mudo, Mess of Yellow, Kilida, Kinel logo, Coloma, bo. Pia then the Kilida, Kinelo, Yonji, do the Pia, she could am. I will appear like you. Ada Goka, do the Amandira. Always at the Mohabe, no? Pia dea. Deama, Padeti can't go to Pushian, Yan, Dobili. Tu a Tanedica Gonda, let me know Anna. Is that a good Miabu? Let me go. Tavimeli Lilanjaga, Saga Balu, or Piazzo below Piazzo Blue, Lodina, Miabu. Pia Gongo gone at Tename. Dia Gongo go net Giname. Ada Tanedica Gombe. I was on Dia Gogo at Burandi. A good thing, Lilanja, Sagamian Yoshi. Hebari, Pro Hebari, no? At a Birman thing Mahasura, the champion of Mobu. Man can let Digo Yavazi. Tomo, my unit low to go, Jet was it. My unit of Lodo. Tanga Gileo. Tanga Jogo Chicana Mogo, go no Chicana. Tobribano, Uzobribano, Nyabribano, Tamisi Bribano. Neighbor go Jim below the Bogodia, Gilda Kisan Loa, Lomas and Tobribano. Come on Loa. Uzo Chantaloa, Kuku Kokomo. Pino, Tami. Go dine, neighbor put a lower. Pino, Loyabo, Nyaya, neighbor of the Bahama, I am a view out. To pitching and pitching and Jama pitching and Duya. At I call me. Davi Milton of Pia Dama. And they are sheet needle. I'm a joiner. And they are long she will load the logila. Here you need a Kuga. And there she look. Oh, at a job. You go and sit up here, go where Malapia. Chop here, go where. Chan Pampa. Go no go where. A machine there, Pia Malamia. Piabe. Show bone, that bone, penny busy, go no that. I got dear name, Madame Namulo, the dozen
ထူလို့မရဘူးတဲ့ဖះယုံတာလားဘေးတင်ဆရာယုံတာလားမေးကြည့်ပါလားဖះယုံတော်မူသူတို့ဘေးတင်ယုံတာဖះကိုရက်နေ့9နာရီ9မိနစ်မှာကြောင်းသွားပြီးတော့မလုပ်ပါဘူးဖះကလေကိုတော့လည်းမဆန့်ပြီးစားတော့လည်းမကွေ့မီအချိန်မီသိနေတာမဟုတ်လို့ကုသိုလ်ကိုအချိန်တန်းအောင်ပြုပါတယ်ဒီမဆိုင်စေကံတော့ပြတယ်ဆရာဝန်ကခင်ဗျားသိဖို့6လကြံသေးတယ်ပြောဟာလား6လကြံသေးတယ်ဘေးရင်ဆရာပြောကြည့်ချက်ချင်းလောက်တာနော်ခင်ဗျားဘာဖြစ်တော့မလဲအဲ့ဒီဘေးရင်ဆရာနောက်လိုက်နေလို့ထေရဝါဒကွယ်မသိကွယ်တာဘယ်လိုခက်ပါလေပြောတာပြောတော့ပြောမှပြောလို့မဖြစ်ဘူးပေါ့နော်အိန္ဒိယနိုင်ငံသွားတဲ့အခါမှာနာလန္ဒာတက္ကသိုလ်ဆိုတာရှိတယ်နာလန္ဒာလို့ခေါ်တာပေါ့သူကတော့အဓိကတော့ဂျာပန်ကိုကိုစားပြုတာဂျာပန်ဆိုတာပညာရဲ့သင်္ကေတတဲ့ရှင်သာရိပုတ္တရာမွေးခဲ့တဲ့နေရာလဲဟုတ်တယ်ပြိဋိဘံဆံခဲ့တဲ့နေရာလဲဟုတ်တာဖြစ်တဲ့အတွက်ဂုံတော်ကိုပုံဖော်တဲ့အနေနဲ့တက္ကသိုလ်ကြီးတည်ထောင်ခဲ့တယ်တိတ်ကြီးပွားခဲ့တာပေါ့တိတ်အောင်မြင်ခဲ့တာပေါ့ဒါပေမဲ့ဝိသေကိစ္စဘဝထဲဝင်လာပြီဆိုရင်မလုပ်တဲ့တာလောက်တာများလာတယ်တရားယုံကြည်ပါတယ်တရားကိုကျင့်သုံးပါတယ်ကိုယ်တိုင်သံဃာအသင်းဝင်ဖြစ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တောင်မှလွယ်သွားတတ်ပါတယ်ဒါပေမဲ့ဥစ္စာတို့ definition ဖွင့်ပြတဲ့အခါသူမ explain လုပ်တဲ့အခါမှာနင်းနာပြောတတ်တယ်ဘာသာခြားတွေကအနံယူလို့ပျက်စီးသွားတာမှန်ပါတယ်မငင်းပါဘူးတကယ်လည်းဟုတ်တာပေါ့နော်ဒါပေမဲ့ပထမကကိုယ့်ကိုပြန်ကြည့်ရတာဝိသေကိစ္စဝင်လာတဲ့အခါမှာအကျင့်တွေကပြင်းမမသိပြတ်သွားတာကိုအဲ့ဒါလည်းထည့်ပြောရမှာလေအဲ့ဒီနာနာတက္ကသိုလ်ရဲ့ကြီးမားဘုံကတော့ဗျအောစရာပဲစာကြည့်ဓာတ်ကိုမီးရှို့တာတောင်ပါတဲ့တလားကြာမှာပြာကြတယ်စာအဲ့မှာတတ်လို့မကုန်လို့ပေါ့နော်စာသင်တာဖုန်ကြီး1000ပြီးရင်စာချပေးတဲ့ဖုန်ကြီး1500အဲ့ထက်မှမီးရှို့တက်ခံတာပေါ့နော်တကယ်ကိုဝမ်းနည်းစရာ story တစ်ခုပါပဲဒါပေမဲ့ရှေ့ကိုပြန်ကြည့်တဲ့အခါမှာဒါတွေဝင်လာတာကိုကြည့်ရတယ်ဖုန်ကြီးတွေကိုယ်တိုင်ကဖျားတရားသံဃာယနာသုံးပါးဆိုတာတဲ့ပစ္စည်းဥစ္စာဂုဏ်သိက္ခာဆိုတာပေါ်လာတာအဲ့ဒါပြဿနာပစ္စည်းဥစ္စာဂုဏ်သိက္ခာအဲ့ဒါဘာဖြစ်လို့ဆိုလူတွေကြည်ညိုအောင်လုပ်ရလုံရင်နဲ့တန်တေကြီးကလက်တွေ့ကြည့်ရမယ့်တရားကဘေးကိုဖယ်ထားလိုက်တယ်ဘေးတင်ဟောတယ်ရေရခြေတယ်အဲ့ဆိုတော့ကိုယ်ွယ်တဲ့ပုံကိုယ်တွေကလည်းပဲဘေးတင်မဲ့မေးတတ်တယ်ရေရပဲခြေတတ်တယ်ဝိသေကိစ္စအဲ့ဒီပုံကိုယ်ရဲ့စိတ်ထဲကိုလေဖျားစေတရားစေတန်ခါစေထက်ပြီးမဝင်ဘူးပမာဏမှာဖြစ်နေပြီအဲ့ဒါလေတနေ့တည်းမဟုတ်ဘူးလေခေတ်ဆက်လို့ဖြစ်လာတော့လူတွေကဖုန်ကြီးကိုကိုးကွယ်တာဒီရေရချီဘူးလောက်ပဲဘေးရင်ဆရာတာပဲကြံတော့လားအဲ့ဆိုတော့ဗျာလူတွေကဘယ်ဖုန်ကြီးမှမကကွယ်တော့ဘူးလေငါတို့နဲ့မဆိုင်ဘူးငါတို့ကိုးကွယ်တာတပါးတည်းလေတန်ခါအလုံးမှမဟုတ်တာတန်ခါဆိုတာတန်ခါအလုံးရည်ရတာလေအဲ့ဆိုသူဘေးရင်မေးတဲ့ပုံကိုလောက်ပဲရေရခြေပြီးတဲ့ပုံကိုလောက်ပဲကိုနဲ့ဆိုင်တယ်သူတို့ပဲကိုက protect လုပ်ပေးတယ်ကျန်တဲ့ပုံကိုဘာမှမလုပ်ပြီးတော့အကုန်သက်ခံတာလေအဲကြောင့်ဦးဇင်းတို့ဘုန်းကြီးဘက်မှာလည်းအာနယ်ချက်တွေများလာတဲ့အခါမှာလူတွေရဲ့စိတ်ထဲမှာတန်တရားတွေဝိသေကိစ္စတွေများတာဘာမှမဆန်းဘူးဦးဇင်းတို့တန်ခါအလောက်ကဖျားကိုဖျားစစ်တရားကိုတရားစစ်တန်ခါကိုတန်ခါစစ်ဖြစ်မြင်တတ်အောင်ရပြီးတော့ကံကိုဉာဏ်နဲ့လောက်တတ်အောင်ရသင်ပေးရတာအဲ့ဒါမှမှန်တာပေါ့ဘုန်းကြီးမကြည့်ပါနဲ့မှားမှန်းမသိမှားနေမှဆိုလို့နော်နောက်ဘယ်တော့မှမလုပ်နဲ့ပြိဘယ်နှပတ်စိတ်ဒါပေမဲ့ဂုံတော်ကိုမှန်ပြီးစိတ်ရင်တော်ပြီပေါ့တလုံးလဲဂုံတော်ပဲလေဗျာဘာလို့ဆက်လုံးမှာဘာဖြစ်ကိုလုံးမှာဖျားတာတော့အဲ့ဒါတွေကဖျားကိုတကယ်ယုံတော့မဟုတ်ဘူးကိုယ်အစဉ်ပြေခြင်းလို့လုပ်တာအဲ့ဒါဝိသိကိစ္စဘလို့တင်တာလုပ်နေတာလေကုသိုလ်မဟုတ်လားမေးမှာပေါ့ကုသိုလ်ပဲလေဒါပေမဲ့ဘာပါနေလဲမောဟအဲ့ဒါအဝိဇ္ဇာခေါ်တယ်အဲ့ဒီအဝိဇ္ဇာနဲ့ကြိုက်တဲ့ကုသိုလ်လို့သင်္ခါရခေါ်တယ်သင်္ခါရပြင်ဝိညာဉ်
လို့တန်တရာတော့မှာတော့ပရိသတ်မတင်တာလေသူတို့ပဲကြည့်လိုက်ပြောရင်အဝိဇ္ဇာပြီးတော့သင်္ခါရပြီးလာမယ်ဝိညာဉ်ပြီးရင်နာယုတ်ဘာကြံသေးတော့အဲ့မှာအဝိဇ္ဇာအစတတ်တာပဲအတိမှားတာနဲ့အလုံးမှားပါကုသိုလ်မဟုတ်လားကုသိုလ်ပေါ့သင်္ခါရတွေပုံညာပြီးသင်္ခါရဆိုတာကာမကုသိုလ်ရူပကုသိုလ်ရူပကုသိုလ်တော့ပါရဲ့နော်ပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပိစမဇန်ထိပါသေးတယ်ပြီးတော့အပုံညာပြီးသင်္ခါရအကုသိုလ်အားလုံးပြီးတော့အာနိသပြီးသင်္ခါရအရူပကုသိုလ်၄ခုနေဝတဉာဏတဉာယတနာဘုံရောက်တဲ့ထိအကျိုးပေးမယ်ကံပါသေးတယ်ဒါပေမဲ့အဲ့ဒီပုံကိုယ်တွေသိပြီးရင်အပယ်ကျနိုင်တာကြီးပဲဘာဖြစ်လို့ပစ္စည်းဥစ္စာရှိနေတယ်အဲ့ဒါအဝိဇ္ဇာပဲနားလဲပါနော်ဦးဇင်းတို့ကသင်ပေးတဲ့အခါမှာပေါ့နော်ရှင်းနေတဲ့တန်တရားရှင်းရမယ်လုံးနေတဲ့အလုံးမှန်ရမယ်မှတ်တယ်လို့ဘယ်တော့မှမလုံးနဲ့တော့စိတ်ထဲမှာတန်တရားရှိတဲ့ဆိုတာမဖြစ်စီနဲ့အဲ့ဒါမှားတာကတ်ကြည့်အဲ့လိုသူတို့ပြဖို့လာမှန်ပါရဲ့လားမင်းဘူးလို့ဟုတ်ဘယ်ကောင်ဖျက်ဖို့သွားတယ်နာမည်ကြီးတယ်ပြတာပဲဟုတ်လားပြန်နေဘူးလို့မရဘူးလားရတာပေါ့ပြောမသိဘူးလေဗျာသူအမြင်လေးနဲ့ပြောပေါ်တော့ရလိုက်သွားအဲ့လိုတော့ဟာသူကိုယ်တိုင်လည်းရောဟုတ်နည်းနည်းစဉ်းစားဖို့ပြောတာပါပြီးတော့ဗကန်ရောက်ပြီဆိုတော့လေးစုပူရင်စူတော်ပြည့်သေးလေးပါလေချမ်းချမ်းဖန်ဖန်အဲ့လိုသာစူတော်မြင်ပြည့်တယ်ဆိုရင်ဖျားလောင်းအဲ့လိုမြင်စူတော်ပြည့်ပြီးတော့စောစီဖျားဖြစ်ပါလားမရဘူးဓမ္မလက်တွေ့ကျင့်ရတယ်နော်အဲ့ကြောင့်မမားစင်အဲ့ဒါဖျားတရားတန်ခါရဏ3ပါးအဖက်လာမယ်ကဲဖျားတရားတန်ခါရဏ3ပါးမှာတကယ်မယုံကြည်တည်တာလည်းပဲဝိသိကိစ္စပါပဲတဲ့အဲ့ကြောင့်တရားကိုတကယ်မကျင့်သေးနဲ့ပြောပဲပြောနေရင်တရားကိုမယုံသေးဘူးဟုတ်ပြီနော်အဲ့ကြောင့်ပြောဖို့အတွက်သင်တာမဟုတ်ဘူးနော်ကျင့်ဖို့အတွက်ဒါပေမဲ့သူများကိုသွားမပြောနဲ့နော်ဦးဇင်းတို့တွေးနေတာပဲရွှေတော်ဘုရားသွားတာပဲဖြစ်ဖြစ်ဘာလုပ်တာပဲဖြစ်ဖြစ်ကထိန်ခင်းတယ်ဆိုဒီတိုင်းပဲအခုဆိုဝါဆိုသင်္ကန်းလာတော့မယ်ကျောင်းတွေကတော့ပြောနေကြပြီပေါ့နော်ဒီနေ့ဝါဆိုသင်္ကန်းကတ်တာကိုလက်မခံပါဟုတ်တယ်လေဝါဆိုသင်္ကန်းကတ်မှာကုသိုလ်ရတာမှမဟုတ်တာကုသိုလ်ဆိုတာလမ်းလျှောက်နေတာတော့မှကုသိုလ်ရတာပဲလေလျှောက်တတ်ဖို့လိုအပ်တာဟုတ်အဲကြောင့်ကုသိုလ်ကိုလုပ်တဲ့အခါမှာစီကားတာတွေစုညံတာတွေလုပ်တဲ့ဆိုကြတဲ့ကသူ့အတိမမှန်သေးဘူးဟုတ်ပြီနော်အတိမမှန်သေးဘူးလုပ်တင်တာမလုပ်သေးဘူးမလုပ်တင်တာကိုလုပ်နေသေးတယ်ဆိုတာဝိသိကိစ္စပဲဟုတ်ပြီနော်နောက်ထပ်လာမယ်ကံဆိုတာကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်ကုသိုလ်သမုတ်အကုသိုလ်ဒါပေမဲ့ဦးဇင်းတော်ကုသိုလ်အကုသိုလ်ဆိုစိတ်ကိုပြောတာလေစိတ်ကိုဘယ်သူမှမကြည့်ဘူးအလုပ်ကိုကြည့်တယ်လူကိုကြည့်တယ်ဟုတ်ပြီနော်အကုသိုလ်ကမကောင်းတဲ့အလုပ်ဆိုတာမကောင်းတဲ့အလုပ်ပေါ့နော်ကုသိုလ်ကကောင်းတဲ့အလုပ်လူရဲ့စိတ်ထဲမှာကုသိုလ်လုပ်ရင်ကောင်းကျိုးရမယ်အကုသိုလ်လုပ်ရင်မကောင်းကျိုးရမယ်လို့ကိုယ်ကသိထားပြီးသားဒါပေမဲ့မကောင်းတာလုပ်တဲ့ပုံကိုယ်တွေကြီးပွားနေတာတွေ့တယ်ကောင်းတာလုပ်တဲ့ပုံကိုယ်တွေနှိမ့်ဆက်ခံတာတွေ့တယ်မကောင်းတာလုပ်တာလည်းခဏမဟုတ်ဘူးနှစ်ပေါင်းမလဲတော့ဘူးဒီလူတွေကမကောင်းတဲ့ကံကိုကြိုပြီးမဲ့ဆိုရင်မကောင်းတာလုပ်နေတာဘာဖြစ်လို့ကောင်းတာကိုချနေတာလဲတန်တရားဝင်လာတယ်ဘုရားတော်ကလေလူပြေမှနေတာလူပြေနတ်ပြေမဟုတ်ဘူးလူပြေကလေကောင်းတဲ့အကြောင်းတရားတစ်ခုအကောင်းဆုံးအကျိုးပေးဖို့ဆိုရင်ကာလတန်ပတ္တိခေကောင်းခါကောင်းဖြစ်ရတယ်ခေဆိုခါဆိုဖြစ်လို့မရဘူးလူပြေမှပြောတာငရေတွေးဆံပေးတာသူလည်းကြတော့ဘတော့မှခင်မကောင်းဘူးသူအခုလိုကြိုးကိုလေတည်တဲ့တိခံမှာဘလောက်ကြိုးစားသူတို့ခန္ဓာကိုဘဝပြောင်းလဲမသွားသလိုသူတို့ပိုင်ဆိုင်တဲ့ပစ္စည်းတိုးတက်မလာဘူးဆိုပါစို့ခွေးတွေစီးပွားဘာလို့မှာမလုပ်ဘူးလေဘာလို့လို့ဘာလို့မလုပ်ဘူးလက်တွေဘာမှပြောင်းလဲစရာမလို
ကြိုးစားလဲဒါပဲမကြိုးစားလဲဒါပဲဒါပေမဲ့ကာလတန်ပတ်တိနောက်ထပ်ကာလဝိပတ္တိကာလဝိပတ္တိခေပြက်ခေါ်တယ်ခေပြက်မှကြတော့မကောင်းတဲ့ပုံကိုယ်အုပ်ဆိုတယ်ဟာရှင်ပြမကောင်းတဲ့ပုံကိုယ်လုပ်တယ်ဆိုတော့မကောင်းတဲ့ကြိုးပေးရမှာပေါ့မဟုတ်ဘူးထူးဆန်းတာလေဦးဇင်းတို့အတိတ်ဘဝတွေမှာကုသိုလ်လုပ်ခဲ့တာမှန်ပေမဲ့ကုသိုလ်စစ်စစ်လုပ်တဲ့ပုံကိုယ်လည်းရှိတယ်ကုသိုလ်စစ်စစ်လုပ်တဲ့ပုံကိုယ်တော့တက်ပေါ်အပေါ်ကိုအာကုသိုလ်စစ်စစ်လုပ်တဲ့ပုံကိုယ်ရှိတယ်အဲ့ပုံကအောက်ဆင်းကုသိုလ်လိုအာကုသိုလ်လိုလုပ်တဲ့ပုံကိုယ်ရှိတယ်ပုရိမာကုသလတ္တမှာပိစိမနအကုသလတ္တမှာကေတင်စီလူတချို့ပေါ့အဲ့ဒါကြောင့်လူကအများကြီးမဟုတ်ဘူး30ဘုံမှာလူကအများကြီးမထင်နဲ့သန်း9000ပဲရှိတယ်နော်ရည်ထားတာကေတင်စီလူတချို့ဟာကုသိုလ်အကုသိုလ်ရောပြီးလုပ်တယ်အဲ့ဆိုလူတော့ဖြစ်လာပါရဲ့မကောင်းတဲ့ကံတွေတော့ကိုယ်ကကပ်ပါလာတယ်ကံကောင်းခြင်းတော့ကာလတန်ပတ်တည်းခေကောင်းခါကောင်းနဲ့တွေ့တဲ့အခါမှာအုပ်ချုပ်မှုကောင်းတဲ့အတွက်ကောင်းမွန်လှုပ်ရှားလို့အစင်ကိုပြေးလို့ခေစွနဲ့ကြုံတဲ့အခါမှာအကုသိုလ်ဝင်ကျိုးပြီးတော့အဲ့ဆိုရင်ကောင်းမွန်နေတဲ့ပုဂ္ဂိုလ်အစင်မပြေပြန်ဘူးလိန်တဲ့ပုဂ္ဂိုလ်တွေညားတဲ့ပုဂ္ဂိုလ်တွေအဆင်ပြေတယ်အဲ့ဆိုရင်တန်တရားဝင်လာမကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေဘာဖြစ်လို့ချမ်းသာနေတာလဲဘာမှမဆန်းဘူးခိုးစားတဲ့ပုဂ္ဂိုလ်တော်မှာစားစရာအများကြီးရသေးတာပဲလူဘဝမှာလူတွေနားမလဲတာပေါ့နော်စားစရာတခုဝတ်စုံတစ်စုံကားတစ်စီးအိမ်တစ်လုံးရတာကိုကောင်းတဲ့ကျိုးအပြစ်ပေးတယ်လို့ထင်တာမကောင်းတာလုပ်တာပဲဆိုတော့ခိုးစားတာပဲလေရိုးလေးကြိုးစားတဲ့ပုဂ္ဂိုလ်ကဘိုင်းမွားပဲနဲ့ခိုးစားတဲ့ပုဂ္ဂိုလ်ကဘိုင်းဝါတယ်မကောင်းတဲ့အကြောင်းတရားကကောင်းတဲ့ကျိုးပေးလို့သူထင်တာလေမဟုတ်ဘူးကောင်းတဲ့အကြောင်းတရားသူဖြစ်စီလိုက်တာပဲဒီခဏတော့ဘိုင်းဝါမှာပေါ့ပစ္စည်းရမှာပေါ့တန်တရာနဲ့ကြည့်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကဘလို့နည်းနဲ့မှကြီးပွားတဲ့အကြောင်းမရှိဘူးဒါပေမဲ့သူ့ရဲ့ကံကဖြစ်ပြည့်နဲ့သွားတိုးနေတာမို့လို့မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကအုပ်စုထားရင်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကို protect လုပ်ပေးတယ်ကောက်ွယ်လုပ်ပေးတယ်ကောင်းတဲ့ပုဂ္ဂိုလ်ကိုနှိမ့်ဆက်မယ်လေဒါခင်းနဲ့ဆိုင်တယ်ဒါကြောင့်မို့ဦးဇင်းတို့ကံရဲ့ဉာဏ်ရဲ့ဝိရိယရဲ့ဝိရိယတော့ဗျာခေကောင်းကောင်းမကောင်းကောင်းကြိုးစားရင်ကြိုးစားတဲ့လောက်တော့ရမှာပဲကံကြတော့ဗျာခေကိုကြည့်မှကြိုးပေးတာခေကောင်းမကောင်းတဲ့ကြောင်းကကြိုးပေးလို့ကောင်းမှလေဒီဘဝမှာချမ်းသာတာလေးကိုချမ်းသာလှပြီးထင်နေတာလားကောင်းတဲ့ကြိုးတွေပေးတဲ့ထင်နေတာလားမဟုတ်ဘူးဗျကျင်နာတတ်တဲ့ပုဂ္ဂိုလ်တယောက်နဲ့သွားတွေ့တဲ့ခွေးကကောင်းကောင်းစားတာပဲကျင်နာတဲ့ပုဂ္ဂိုလ်နဲ့ဆိုင်တာလေသူ့ရဲ့ကံနဲ့မဆိုင်ဘူးလူတွေနားလဲဖို့ကံဆိုတာနဲ့လေစားစရာပြည့်သွားတာပစ္စည်းရလာတာပဲသူကအကိုင်းပဲထင်တာအဲ့ဒါကံတဲ့မဟုတ်ဘူးကြိုးစားရတာပေါ့ကိုတို့အိတ်တဲ့ချိန်မှာကိုကထပြီးတော့လှုပ်လို့ရင်ကိုကဘိုက်စားနေမယ်ကိုကဘိုက်ဝမှာလေဒါကံနဲ့ဆိုင်တာလားနော်ဉာဏ်ဆိုတာကတော့ချစ်ချင်ပြီးလုံးဝတာမျိုးအခုစလို့ကြုံရတဲ့ပြဿနာဒါပဲကံရဲ့ဉာဏ်ရဲ့ဝိရိယရဲ့ပြီးတော့ပြောကပေါ့နော်ပြောကဆိုခိကလာပြောတာဦးဇင်းတို့ကံကြောက်ရင်ပြောပြမှာဒါမဲ့တန်တဲ့ဖြစ်နေကြပြီအတ္တမသာနိုင်တော့ခဲ့မဲ့ဆိုရင်ငါတို့ဘုရားဘာသာစွန့်မယ်ဘုရားဘာသာကိုစွန့်ယုံနဲ့ကံတွေကောင်းလာတာမဟုတ်ဘူးမှန်ကန်အတိမှာမှန်ကန်လောက်နေမှာလေလူတွေဘာဖြစ်လို့တန်တဲ့များလာတာလဲဖြစ်ပြက်မှနေတယ်ဆိုတော့သူတို့မသိဘူးလောက်တိုင်းမဖြစ်လာဘူးဒါမဲ့ဖြစ်တိုင်းလောက်တဲ့ပုဂ္ဂိုလ်အဆင်ပြေတာတွေ့တော့ကောင်းကံဆိုတာမရှိဘူးမကောင်းကံဆိုတာမရှိဘူးအတွေးတွေလွဲလာတတ်တယ်ကောင်းတဲ့ကံကကောင်းတဲ့ကျိုးပဲပေးတယ်မကောင်းတဲ့ကံကမကောင်းတဲ့ကျိုးပဲပေးတယ်ဘယ်တော့မှဆက်ကျင်မဲ့မလုပ်ဘူးဟုတ်ပြီနော်ဒါကြောင့်တရားအချိုးမှာပဲစငံမှာပဲစသဘာဝငံမှာပဲတရားသဘာဝချိုးမှာပဲဒါပေမဲ့တရားထဲမှာစာယောပြီးစားတာမျိုးရှိကောင်းရှိမယ်စားထဲမှာတရားယောပြီးစားတာရှိကောင်းရှိမယ်ဒါတော့ကိုယ်သဘောလေကံရဲ့သဘာဝကတော့ရှင်းလေးရကောင်းတဲ့အကြောင်းကကောင်းတဲ့ကျိုးပဲပေးမယ်မကောင်းတဲ့အကြောင်းကမကောင်းတဲ့ကျိုးပဲပေးမယ်ဒီတဲ့ပို့ပြီးသူဘာမှမလုပ်ဘူးဒါပေမဲ့ကိုယ့်ပုံမှာမူတည်ပြီးတော့အကုသိုလ်နည်းနည်းကုသိုလ်များလောက်တဲ့ပုဂ္ဂိုလ်ဆိုတော့တရားကြားမှာစာရောတယ်လို့ဖြစ်သွားတာလေစ
စားတဲ့ဘာဝငံမှာပဲတရားတော်ဘဝချို့မှာပဲနှစ်ခုတော့ရောက်လိုက်တော့မဒီစားလို့ကောင်းသားလို့တွားတွေးတာလေကိုကျင်းတဲ့ဆိုင်တာလေဒါကြောင့်ဝတန်တရားကင်းဖို့အများကြီးလိုအပ်တယ်ဒီတန်တရားရှိနေတဲ့ရွေးကံကိုလည်းသူမယုံတဲ့အတွက်ဒုစရသူမကြောက်အဲ့ဒါအပယ်ကြခြင်းအကြောင်းသူပဲလောဘထဲမှာဒိဋ္ဌိပါတယ်လောဘတွေကဒိဋ္ဌိမောဟတွေကဝိသေကိစ္စအတ္တကြည့်ပြီးတော့ကောင်းကံမကောင်းကံမယုံတဲ့ပုဂ္ဂိုလ်ကမဟုတ်တာလုပ်တော့မှာအဲ့တစ်ခုပေါင်းတာဒါဒုစရတစ်ခုလုပ်တယ်ဆိုတာရမ်းလုပ်တာမဟုတ်ဘူးအတ္တဒိဋ္ဌိကြီးရှုံနဲ့ဒုစရလုပ်တာမဟုတ်ဘူးအဲ့ကြောင့်ခုနပြောခဲ့တယ်လောဘမောဟဆိုတာတစ်ခုပေါင်းတာလေအဲ့ဒုစရတစ်ခုဖြစ်တာအတ္တကြီးတယ်ဒါပေမဲ့ဘလောက်ပဲအတ္တကြီးမကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကျိုးကိုတန်ត្រာဆက်ရမယ်လို့သာသိကြည့်အတ္တမကြီးရတော့အတ္တကြီးတယ်မကောင်းတဲ့အကြောင်းတရားတွေကိုသူမယုံဘူးလုပ်ချင်တာလုပ်မယ်ဒါပဲအဲ့ဒါမောဟမကြီးစေမောဟကြီးရင်မလုပ်ရတာဘာမှမရှိဘူးမလုပ်ရတာဘာမှမရှိဆိုရင်အကုန်လုံးမှာပေါ့ဒါမဲ့ဒီဘဝမှာကြိုးပြီးမယ်လို့မထင်နဲ့ဆရာတော်တွေပြောလေရှိတဲ့စကားရှိတယ်ဒီဘဝမှာချက်ချင်းအကျိုးမပေးတာကံဆိုးတာပဲဟုတ်တာပေါ့ဒီရဏမဝိရိနဲ့ကံကြိုးပေးကြည့်ပါလားကြောက်သွားမှာလေအဲကြောင့်ဆရာတော်တွေကတေခြင်းဆိုစကားလုံးနဲ့တောင်းတာသူရဲ့တေခြင်းတရားဆိုရတာပြောတာမကောင်းတဲ့အကြောင်းတရားတစ်ခုကိုလုပ်လိုက်တဲ့အချိန်မှာမကောင်းတဲ့အကျိုးချက်ချင်းပေးကြည့်လူတွေကရပ်တန့်သွားမှာအဲ့လိုရပ်တန့်သွားရင်မောဟသိက္ခာကြမှာလေမောဟသိက္ခာကြမခံနိုင်ဘူးတော်တွေကိုထိမ့်ချုပ်ထားတာအဝိဇ္ဇာပဲအဲ့လိုထိမ့်ချုပ်ထားတာဖြစ်တဲ့အတွက်အကြိုက်လိုက်လုံးနေတာတဏှာပဲဘယ်နဲ့ပြန်အဝိဇ္ဇာသိက္ခာကြခံလို့ပဲဖြစ်မလဲဒါကြောင့်မို့အဲ့ဒီပုဂ္ဂိုလ်တွေကိုမတိမတန်နဲ့အမှောင်ဖုံးထားလိုက်တယ်လို့မကောင်းတဲ့ကျိုးမပေးတရားအောင်ပေါ့လေလို့ဆက်လုပ်တယ်တကယ်လို့တစ်ခါကျိုးပေးကြည့်မကြောက်ပဲရှိမလဲအဲ့ဒါကိုကမောဟရဲ့အကြောင်းတရားတစ်ခုပဲမကြောက်အောင်ကိုရှေ့တုံးခိုင်းတာ moving forward ရှေ့တို့ do it လို့ push လုပ်နေတာအဲ့ကြောင့်ဉာဏ်ကပါလာပြီးတတိကကတ်သွားတဲ့အခါမှာရက်တန့်သွားတာရှေ့မတိုးချင်တော့ဘူးဟဲ့မှားမယ်ဆိုတာဉာဏ်နဲ့တတိကိုဟုံးတာမောဟပဲနားလည်ဖို့အဲ့ဒါကြောင့်အဲ့ဒီပုဂ္ဂိုလ်တယောက်ဟာမကောင်းတဲ့အကြောင်းတရားကိုလုပ်တယ်မကောင်းတဲ့အကျိုးချက်ချင်းမရတော့မကောင်းတဲ့အကျိုးမရှိပါဘူးစက်တိုက်လုပ်တာအဲ့ကြောင့်သူ့ရဲ့ဘဝဟာဒီဘဝတက်သိချင်းဆုံးမှာမဟုတ်ဘူးဘဝတိုင်းအပယ်ကျသွားပြီးအပယ်မှတည်အပယ်ပြန်ဖြစ်အပယ်ကျပြီးအပယ်မှတည်အပယ်မှပြန်ဖြစ်ဆိုတော့သူ့ရဲ့သိချင်းတွေကကောင်းတဲ့အကြောင်းမရှိလို့သိချင်းဆိုလို့သူကတော့တယ်လူတွေဆဲတဲ့ပုံစံမျိုးနဲ့တူဘူးနော်အဲ့ဒါကြောင့်လေလူတွေဘာမှမကြောက်မလန့်နဲ့ပေါ့နော်လူဆွဲကိုလေအာပါတရားကြည်နက်ကိုကျွန်းတာပြင်ထားမကောင်းတဲ့အကျိုးကိုခံစားရရင်လေအာပါတရားကြည်နက်ခံစားအဲ့ဒီကျင်မှာတနာစရာမကောင်းမလားမလုပ်နဲ့တချို့ပြောသေးတယ်ဒီဘဝဒီခန္ဓာကိုခံရမယ့်ကိစ္စနောက်ဘဝနောက်ခန္ဓာကိုခံရမှာပေါ့နော်ပြောတာရှိတယ်ဒီတန်တရားစကားလေးနောက်ဘဝနောက်ခန္ဓာဒီဘဝဒီခန္ဓာမဲသူကပြောတာလွယ်တယ်ဘယ်ခန္ဓာဖြစ်ဖြစ်ဒုက္ခပဲခွေကိုသွားရိုက်နာတာပဲလေအဲလူချင်းမှနာတာမှမဟုတ်တာဥစ္စာတော့ခန္ဓာမပြောဘူးဒုက္ခပြောတာအဲ့ဒါတချို့ရှိသေးတယ်မသိဒီဘဝလှုပ်လိုက်တဲ့အပြစ်အလုံးကနောက်ဘဝမှာခံမယ့်ကိစ္စမရှိဘူးမှန်တယ်ဒုက္ခဆိုကိုတိမတိနာမှန်တော့သိတယ်လေဗျာလက်ကိုစိတ်မှနာမှာပေါ့ပရဲ့မှာနာမှာပေါ့လူတွေကတော်ဆိုးတယ်ပြောရမှာအဲ့ဒါဝိသေကိစ္စရဲ့လေသံတွေပဲခန္ဓာပြောင်းပြီမဲ့ဒုက္ခမပြောင်းဘူးဗျာဒုက္ခပိုတိုးလာတာလေအဲ့ဒီချင်းကြမလေးခဏပါအောင်မယ်အရင်ဘဝလုံးတော့ကတော့ဒီဘဝဒီခန္ဓာနောက်ဘဝနောက်ခန္ဓာဆိုဘာဖြစ်လို့အခုဒုက္ခရောက်တဲ့အချိန်မှာကဲဝါဟိုအောင်ပြောတာလေဦးဇင်းတို့လည်းအတိတ်ကဒီလိုမျိုးတွေးပြီးတော့လုခက်ပုံရတယ်အခုမှသာသနာနဲ့တွေ့ကြုံပြီးတော့မပြောဘူးဒီကောင်းတယ်မကောင်းဘူးငါတို့အတိတ်ကတော်ကန်ဆိုးတာပဲအတိတ်ကကန်ဆိုးတဲ့တက်မို့ဒီဘဝမှာညံမကောင်းတာလေကန်ဆိုးရင်အကြောင်းတစ်ခုပဲအတိတ်ကံမျိုးပဲပုံချတာမျိုးမလုပ်နဲ့အတိတ်ကံကြီးပုံချလိုက်ရင်ဝိသေကိစ္စပြန်ဝင်လာတယ်ဘယ်လိုပုံကူမျိုးလဲဆိုရင်သူတို့ကံသွားမရှင်နဲ့ပေါ့လေသူတို့ကံကိုသွားမရှင်နဲ့မဲသွားလောက်တာသူတို့အတိတ်ကကုသိုလ်ကံကောင်းလို့
the Kodi or Chandani, take a go to Gangola, Kumadalola. Uri Neda, Magona Dodabo, Chanda the Jawum Shibu. Aragumli, take a can job at a poke baker that he do the Jikore. Pobe Kata, he do the G. Pobe Kata, a take Bua Bamyazwaga, located, he do a John job, shot a Julu, me and that, I mean, I just done the one. Little can go, take a can on looking yana, love is it, to can do, so don't only. Those are the Mario, computer, can have some book, who at Doma Jam and sign up. And I'll go do it, man. We say some empty who could be like it. If only look at what the look can count out. Not take him about it. Can bought a choma below Canada. I don't they cheap him as sort of Yorano. And we say it's a near they jelly. We don't go married, we say it's a Tom Yari to Togo Yari. The room Lolo Miaros can bomb challenge. Colonum Lolum Lone the boy she, look can I be? Don't let a boy out of what daddy, go out of logo. Tano, we say that ye I we say that she needed the way. Good look test with a bogodia, good but Tomam sickle. As of like you. Good was a very low, TV lower. No, the Tano, I just pay them Uvane, Tialem Uvane, Langalem Uvane. The other much reader how much low did it. And then point come up and a belly low did. And a pepper put out the data, my other than another debate. Pamanang Mali. Wizigis and a pop shut and a boat, belong yam and deal. Wizigis at a she a pep cup, locum deja. I just thought that a bogo dear shippies or an 18 wizards of Tampere. But don't a mamlo dog. I will a mamlo daddy. A man did one. A man did of Maloda. Session here. No, I don't wizigis and dear Chevare. I just do it. And they have ship on water. Dia Zanga, Yerna Domba Pomalebe, a man dibu. Peter can a job a juboman, man dibu. Bibi, Bam General. Piadia than another mountain Boda, Wadago, Yonji, the Bogo to it, you have Bioda, and Gogo Piameji, Marodi, Wizig that came on a Piago Shikuniela, Piago Puniela, Piago Twade, Pegala, Piagumaro. You said all the time, Jore. Piapu is in Yitana, Jagu. Pia Pure Sudaga, Bawena. I don't say that, no? Pia Goma, I don't say Nida Pidabre, shout one Nizia, Mlobu. I do shout one Nigrega, Piabumo, Aja Piapuyemo, Pia Lay. Hotel. That's why you know, forget my dog will be my body. What about? Shall you know, go on go, won't for we all, for me. Mayakin of Bridge of Lashala. I can do a relaxedly. Pina, oh, as a Duhara belly. I just know Kamane, Gondo, Kamasodaga, a pure shara. A pure shine, a Yadakama, Gondo, Pompoyo, one on the water, oh, a pure one lonely. So I don't let your Piashi would let your Tripurevia. Salima, Sajo Pia, Surashide. Shimmy Sajo. The Tonga, they lade, bigger, stones and a tonzo. From our zone, Juren Nia, Ara Salima Shide, Ara Shimin Sa Ju, from our dead Piabono, Pagamashida Piatam to so the ever. Tiny, I'm a tiny ass or she. John Ali never saw her. They the Mushide, Piave. I on the beauty of Udu Lobo, say Kura, Mashibu. Kai Dizina Piabu Lajara. Piavi Madabu, 7 yen, only down. Oh, the Nazi are going down. We see case out of your no, Rita, who I buy Banime. Piashima said his first labia. On a sideboard, I just Pia Pools with a second number. We see that found it out the Rita. We see that of your life in Duria, a good to Kudolo Latina, Mohobu, good Piam Lodale, we see that. Hobina, the Rita. Then shall be like Gina, Vinamala, Laroma, also like Chajama, oh.
Betana put them diva, Pessan Kona Patin, see Kona, Pessan chain Kona. I don't know, Mabono. She won't be out, that I bet you, Niam Dubanero. She won't be amali, near Dumantido, Dumari, Lopeta, which is at the money for. Who's no Jamali, who's a son, Nida, should have Japan Mumashide. Who's in Sea Jambo, no? She won't Japan money, tell I be Surane. On me. The daily on me. The Ningeroma. Any on me, my Ludia were time. Not their time to me out. As all do I. Tiago tell her on me Lanina Mamoda, I go to Kion Lali. With a genie, I on me when to get tiny. We have got children at here, we need them. On me in. Era Nevia, Gobagaria, Lady. Era Javamo, she made the good on me, Lobilla. Be your getting your time. Gone like that. Penavia, Piabo said that. Killer can't know me how you. But see what I jana. I'm using an Indian. But you know, could I buy money my Emma? Nilavia Duarane. She saw who came. What does the other? Oh, me not you like the short TV. Oh, I do give you. Kudo Lobai, we say it's a barney. I don't moha barney de Kudo Alondi, Tandra lady at Jame. As I know, Pia Sashi de Ria to Rogondi, looked at Kudu Jaro. But then the Amalam Shibo, out at the long journey there, out at long journey there. Did the good and any be for money. Out the Navo gone. Think Java. The arm. Being Jinjava, low. Penavia. No. From the same view. I was in the level. Could have your years or not, the charge of Hoba, was in the food anger. To tell women, they will, to tell women, Kansata. The young to do be, who's not to do be. We know someone on the Kerabe. We know the did you come up on, she already. We didn't tell the boy she have. Ah, me someone on, yeah, you don't know about. For long did he? People ye, down away. She shall have on Chalida. I don't look this around people. We say get Sagadi, than there she needed way. But oh, my man, TV don't load them, she boo. Tia, to me a kind of shall load her, we say that. Commanding a ball on look. No? As the what you say about no? So then another doing that. Commanding a man, who's an aya kind of Buddha system hope. Told it about to go. Ah, Yakanoma Bay, Buddha, says she. Okay, a cousin are showing beating behind me. To amuse me. Definitely, there's no like a kind of. Going now, combo. Okay. Toy. We think it's none of your apple, no? And I will go, we think it's out of Matain. We think it's out of I also have baby. That's a more hard job. Kid cinema to body. And a more hard move save. He say got 2 cents, no? You know, not to go in a woman. Female mobile. Oh, this. Father piano, piano in the piano, ruin. Sega piano in it. The charm of the tea, Macade Sego, piano de Cola. Nale on, no. But tea, Macade Sego, piano de Coval. Piano de Soluya. Made all the car and Yozulu, middle tina, Mohobu. The tea needed Saint Manamia of Desabe. The Made, when I told the Prima Magaza, when Boma, Treboma, Manime. Then the Yinilan Sega, Win. As I young Boma, that the company are all this. As a Gia was no. Papilo, Lova Pinade. Papilo, Dota Pinade. Pino, Lova Dota, a John with a Divino, Lova Dota, a Jew, the theatre, and Papilo, Dova, my short 9 hours. So was a Dota with pity. Dota. Shade and let out Canatown, Sena Velola. Prove that was a. Said it with Boa dying Boa and Yang, a scare Kayama. We are said at those right. I know that sending with me, 2 years, yeah.
ဟုတ်ပြီနော်ဒါဆိုရမှာကလူမုံမယ်ပြီးတော့ငရဲကြမယ်ဒါဥစ္စာတင်ထားတာသိတယ်ဒါပေမဲ့ထောတာထွက်လာပြီးကိုယ်ဝင်ဆဲမိတယ်ဘာဖြစ်လို့စစ်တာလဲမင်းစာတင်ထားတာမဟုတ်ဘူးလားမင်းမသိဘူးလားသိတယ်တင်ထားတယ်ဒါပေမဲ့မေ့သွားတာဘာဖြစ်လို့တတိမကတ်လို့အဲ့ဒါဥဒိစ္စပဲဘာဖြစ်လို့လောဘဖြစ်တာလဲဘာဖြစ်လို့ဒေါသဖြစ်တာလဲဥဒိစ္စအဲ့ဝင်ရောတာတိတ်ပြဿနာများတယ်အဲ့ဒါကြောင့်ဒီလောဘဖြစ်တိုင်းဒေါသဖြစ်တိုင်းမှာပေါ့နော်မောဟပါကိုပါတယ်ဗျာအခုတည်းကြိုတင်လိုက်တာကိုမတူပါဘူးဒွိဟဲ့ဒွိဟဲ့တောင်းတစ်ခုအကြောင်းတစ်ခုလောဘဆိုရင်နောက်မှာမောဟပါပြီလားလောဘဖြစ်တယ်စင်းလို့သူမသိဘူးလားသိတယ်ဒါပေမဲ့လှုပ်တဲ့ချိန်မှာမသိဘူးဟုတ်တယ်စဟုတ်ပြီနော်ပြီးတော့ဒေါသဆိုရင်လည်းမောဟပါတယ်မင်းတတ်တယ်မင်းတတ်တော့မှမင်းမသိဘူးလားတတိလွတ်သွားတာကွာငါစိတ်ကလွတ်သွားတာကွာအဲ့ဒါအလုံးဒီမောဟပဲအဲ့ဒီမောဟကတခြားမောဟမဟုတ်ဘူးဩဒိစ္စဟုတ်ပြီနော်ဘယ်သူမှလောဘဒေါသကိုမလုပ်ချင်ဘူးဥစဉ်လည်းပါလာပဲလေပြီးနေတာပဲလောဘမှာရှားလာမဲ့အကျိုးကကောင်းတာတစ်ခုမှမရှိဘူးဒါပေမဲ့လေမကောင်းမှန်းသိပေမဲ့လုံနေမိတာမဆုံးနိုင်ဘူးအဲ့ဒါတခြားကြောင့်မဟုတ်ဘူးဝိသိကိစ္စနဲ့ဩဒိစ္စကြောင့်အဲ့ဆိုဝိသိကိစ္စကလှုပ်ဖြစ်အောင်တွန်းတယ်ဩဒိစ္စကလှုပ်တဲ့ချိန်မှာမသိအောင်ဖုံးထားလိုက်တာအဲ့ဆိုရင်ဆက်လုပ်တယ်ဩဒိစ္စကတခုတည်းမဟုတ်ဘူးနော်ကုသိုလ်မှလည်းဩဒိစ္စပဲကြည့်အောင်ဆုံးကတ်တယ်လူတွေရဲ့စိတ်ထဲမှာဆုံးကတ်တယ်ဆိုတာပစ္စည်းလေးတခုကိုင်းလို့ပကံကိုင်းလို့တို့ကတ်တာလို့ထင်တယ်မဟုတ်ဘူးစားစရာကိုပြီးတယ်ဒီကျွေးတာအဲ့ဆိုပြီးတယ်ဒီကျွေးမယ်ဆိုရင်ဗျာစဉ်းစားကြည့်နော်ဆုံးကတ်မယ်ဆိုတဲ့ပုံကိုတရားဘာလို့မလဲဆိုရင်စီးသွားမယ်ပြီးတော့ဝယ်ရမယ်ပြီးရင်အိမ်ပြန်ပြီးတော့ချက်ပြုတ်ရမယ်ပြီးရင်ပြင်ရမယ်ပြီးရင်ကတ်ရမယ်တခုစီကြည့်ဥဒိစ္စလေးကိုကြည့်ကုသိုလ်လုပ်တယ်နော်ဘာဖြစ်လို့ကုသိုလ်ရဲ့အကြောင်းကိုတိတိကျကျသိလို့အဲ့ဒါဝိသေသမရှိဘူးဒါပေမဲ့ဒီကောင်းရှိတယ်ဈေးသွားတယ်စကားညာပြီးတော့ကိုဘာတွေ့သွားလဲဆိုတော့မတွေ့ဘူးဆုံးကပ်ဖို့တွေ့သွားတယ်ဆိုတာကိုတွေ့ရမှာရှင်များလိုလို့လားလိုတာပေါ့လူတွေကတရားထိုင်မှမှတ်မှထင်တာရှောက်တယ်လို့သိအောင်လုပ်ခိုင်းတာချမ်းမဟုတ်ဘူးရှောက်နေမှမသိမှဆိုလို့တတိကတ်ခိုင်းတာအဲ့ဆိုရှင်များရှောက်နေမှမသိဘာဖြစ်မှာလို့ဒီမဲ့ဘုရားဆောင်မလာတယ်အဲ့ဒါမောဟပဲဖြစ်သွားတယ်အဲ့ဒါကံကောလုံနေတဲ့ကံများလာတာဒီဩဒိစ္စကြတကယ်ဘုရားဝါဒယူတဲ့ပုဂ္ဂိုလ်တိုင်းအောင်ပေါ့နော်ကံကောင်းလုံးဆက်မလို့ကံကိုပြောင်းလို့ရမှာဒါပေမဲ့လုံနေတဲ့ကံကောင်းလာတာဒီတတိလွတ်သွားတာတတိလွတ်သွားရင်ကံတော့ကံပဲနော်ဒါပေမဲ့အာကုသို့ကတ်နေတဲ့ကံဟာတန္တရာတော့မှမလို့အဲ့ဒါတရားမှတ်တဲ့ကမှာစက်တက်မှတ်တယ်တတိကတ်တယ်ဆိုရင်ဒီကောင်းဝင်လို့မရတော့ဘူးဩဒိစ္စဝင်လို့မရတော့ဘူးမောဟကင်းသွားရင်လောဘလည်းကင်းတယ်ဒေါသလည်းကင်းတယ်သဘောပေါက်ဖို့နော်အဲ့ဆိုဈေးသွားတယ်ရှင်ပြရည်ဒီတော့သွားတယ်မှတ်သွားမှလားအဲ့လိုတော့မဟုတ်ဘူးဗျာရေးတော့တာမှမဟုတ်တာဒါပေမဲ့ဆုံးကပ်ဖို့သွားတာဖြစ်တဲ့အတွက်တတ်တဲ့လောက်မေတ္တာပွားသွားတာမျိုးကုသိုလ်ဖြစ်အောင်ကြိုးစားတာမျိုးပြီးတော့ဝယ်တဲ့ခါမှလည်းဒီတိုင်းပဲဈေးကတော့စေကောင်းဆင့်မှာပေါ့နော်ဒါပေမဲ့တအားကြီးစစ်စရာမလိုတော့ဘူးလေခွန်ကြီးကိုတောင်မှအများကြီးလှူမှာပဲဒါပေမဲ့ရောက်တဲ့ပုံကိုလည်းနေပါလှူသင့်တာပေါ့ဟုတ်တယ်လေအမရဈေးစစ်တာပဲငါဆုံးကပ်မှာမဟုတ်လေငါပုတ်ပြီးအောင်လုံးနေတာလှူလိုက်ပါလားဩဒိစ္စချက်ပြုတ်တယ်ကိုရီးယားကားနေတယောက်တည်းမဟုတ်လေမနေ့ကမင်းသားပြောတဲ့ကလုံးနာမကြည့်ဘူးချက်ပြုတ်တာဩဒိစ္စဆုံးပြင်းတယ်အလှပဲကြည့်တာကုသိုလ်မကြည့်ဘူးလုံးနေတာဩဒိစ္စ
ကတ်တယ်ဆိုဆိုလဲဆိုတာကြောပဲဘာမှလည်းမသိဘူး။အော်ဒီစားဘုံရင်ဆွမ်းစားနေတဲ့စကားများတယ်။အော်တန်ခါမလို့ဘူး။အဲကြောင့်တတိကရတယ်။ဒါဘာဖြစ်လို့တတိမကတ်နိုင်တာလဲတတိမရှိလို့။အဲကြောင့်အသိမှန်တယ်မြတတိနဲ့ကတ်ထားရတယ်။လူတွေကလေတတ်တာလေးတစ်ခုရှိုံနဲ့တန်ခါလုံးမထင်တာစူတောင်းတော့မှမလို့ဘူး။တတ်တာရတတိ organ တတ်တာသည်ကာမောကဘောကဒေတော့ကအဝိဇ္ဇောကဆိုတဲ့ဩကလေးဖြာကိုကြော်လွန်ဖို့အတွက်အခြေခံပဲပြောတာလေကြော်လွန်နိုင်တဲ့စွမ်းထဲမှာ तू မပါဘူးဘယ်သူလိုလဲဆိုရင်ပညာလိုတယ်ဒါပေမဲ့ပညာရှိုံနဲ့မရဘူးတတိလိုတယ်ဩရိဇကိုတတ်ဖို့အတွက်တတိနဲ့ကတ်ထားရင်ဩရိဇလုံးဝမဝင်ဘူးငါဘာလုံးနေဆိုတော့တိကြကြသိတာဒီဩရိဇကင်းနေတယ်ဘာဖြစ်နေမှမသိဘူးဘာလို့နေမှမသိဘူးခုတ်တယ်ထစ်တယ်ခုတ်တယ်ထစ်တာဂိမ်းမဆန်စကားများနေတာကိုကဩဒိစလူတွေကနေအကုသိုလ်ဖြစ်မှတိကြောက်တယ်ဒါရောအကုသိုလ်ဖြစ်နေတယ်အကုသိုလ်ဖြစ်မှမကြောက်နဲ့မနေကသင်ပြီးပြီအကုသိုလ်ဖြစ်မှကြောက်စရာမလိုဘူးဒုစရိုက်လုံးမှာကိုဒုစရိုက်ဖြစ်မှာကိုကြောက်အဲ့ဒုစရိုက်မှာတော့မှမဖြစ်မနေကျွလို့မဲ့ဆိုရင်ကူစားလို့မရတဲ့ဒုစရိုက်မဖြစ်စေနဲ့အမေဥတ္တအဖေဥတ္တရဟန္တာတ္တတန်ဃာကိုကိုယ်အောင်လုပ်တာပြီးရင်ဘုရားကိုဒုက္ခပေးအဲ့၅မျိုးကလွဲရင်ကျန်တဲ့အကုသိုလ်ကကူစားလို့ရတယ်ဒါကြောင့်မို့ပြောအကုသိုလ်ဖြစ်သလားအပြစ်မဲ့ဖြစ်သလားမေးစရာမလိုအမကြည့်ကုသိုလ်လုံးနေရင်လည်းအပြစ်နေတယ်အကုသိုလ်ဖြစ်နေတာရှင်းဖို့အဲကြောင့်ဒါနကတန်ត្រာလုပ်ဖို့အတွက်သူအခြေခံလေးပဲရတယ်ဘာဖြစ်လို့ဆိုတော့ကုသိုလ်ဖြစ်စေရုံပဲအကုသိုလ်မกินဘူးဘာဝနာမှာတောင်းမှလေသမထမရဘူးဘာဖြစ်လို့သမထမရတာလဲသူစတွက်ကြည့်လိုက်ကြားထိုင်နေဝင်နေထွက်တာမှန်နေတယ်တမာတိရတယ်ဟိုးချမ်းသာလိုက်တာဒုက္ခတော့မမြင်ဘူးချမ်းသာလိုက်တာကြောတတိကံမှာလေချမ်းသာလို့ဒီကောင်းလို့သိရမှာလေမရဘူးဩရိဇဝင်လာရင်ကောင်းလိုက်တာဒီတစ်ခါတရားထိုင်တာလေကောင်းလိုက်တာဘာကောင်းတယ်ပြောမှာတော့ဒုက္ခပဲလေသစ္စာဒုက္ခသစ္စာယူဒါမှမရဘူးနော်အဲကြောင့်ဝိပဿနာမှတ်မှာဝိပဿနာမှတ်တာတော့မှမှတ်ရုံနဲ့မရဘူးဉာဏ်ကထက်နေမှာတတိနဲ့ဉာဏ်ကတ်နေရင်ဩရိဇလုံးဝဝင်လို့မရတော့ဩရိဇသိရင်ဝိသိကိစ္စလုံးဝသိတယ်ဟုတ်ပြီနော်ဝိသိကိစ္စသိုံနဲ့ဩရိဇမသိဘူးသောတာပန်ဖြစ်တာနဲ့ဝိသိကိစ္စသိတယ်ဒါမဲ့တကယ်ကဩရိဇမသိဘူးအနာကံဩရိဇမသိဘူးရှင်းတာပြင်ပါဒါကြောင့်မို့ပုရုဇဉ်တယောက်အနေနဲ့ကုသိုလ်လုပ်တဲ့ခါမှာပေါ့နော်တတိကိုအချိန်တိုင်းမကတ်နိုင်ဘူးဆိုရင်တော့မှအချိန်ပိုင်းလေးကတ်အောင်ကြိုးစားရတယ်အရိယာထက်မှာသောတာပန်တကယ်ကံအနာကံတွေတောင်မှအချိန်တိုင်းပြောသမျှလုပ်သမျှကိုတတိကတ်ဖို့ဆိုမဖြစ်နိုင်ဘူးလေတရားမှတ်တဲ့ချိန်တော့တတိကတ်တာ哦အဲကြောင့်သောတာပန်နဲ့ပုရုဇဉ်ဘာကွာလဲဆိုရင်သွားလာပြောဆိုနေထိုင်တဲ့ကာလမှာအားလုံးတူတူပဲတဲ့ဘယ်နေရာမှာကွာလဲဆိုတရားမှတ်တဲ့နေရာမှာကွာတယ်တဲ့တရားမှတ်တဲ့နေရာမှာပုရုဇဉ်ပုဂ္ဂိုလ်တွေမှတ်ပြီးဆိုရင်ဝိသိကိစ္စဝင်ရတာနဲ့ဩရိဇဝင်ရတာနေတဲ့ဟောအရိယပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်မှတ်ပြီးဆိုရင်ပေါ့နော်ဝိသိကိစ္စလုံးဝမဝင်တဲ့အတွက်ကောင်းတဲ့အကြောင်းတွေကောင်းတဲ့အကျိုးဥဒ္ဒါပေးမယ်ဆိုသိတဲ့အတွက်ကောင်းတဲ့အကြောင်းဖြစ်အောင်ပဲသူကြိုးစားတာအဲဆိုဩရိဇမြင်မြတ်မကတ်နိုင်ဘူးပေါ့နော်ဒါမှလည်းဆိုရင်မောဟမှုစိတ်နှစ်ပါးတခုဝိသိကိစ္စနောက်တစ်ခုကဩဒေစဟုတ်ပြီနော်ဝိသိကိစ္စတတ္တာရှိရင်กินနိုင်ပါတယ်ဩဒေစကတတိရှိရင်กินနိုင်ပါတယ်အဲကြောင့်ရှောင်းရင်ရှောက်တယ်လုံးရင်လုံးတယ်လို့မှတ်ခိုင်းတာတခြားမဟုတ်ဘူးဩဒေစကိုဖယ်ခိုင်းတာအဲ့ဩဒေစရှိနေရင်ကုသိုလ်စစ်စင်မဖြစ်ပဲနဲ့အကုသိုလ်ဝင်နေတယ်ဟုတ်ပြီနော်တတ္တတရားတကယ်ရှိရင်ဝိသိကိစ္စတန်တရားကင်းပါတယ်အဲ့ဆိုရင်ရှင်းလေးဝိသိကိစ္စရှိရင်တတ္တတရားပြတ်ဩဒေစရှိရင်တတိမရှိဘူးတတိရှိရင်ဩဒေစမရှိဘူးအဲ့ကြောင့်ဘုရားကလေအပမတောအမတံပတံပမာတောမေစုနောပတံအပမတောအမတံပတံတတိသာထားတဲ့အမတနိဗ္ဗာန်ရောက်ခြင်းအကြောင်းဘာဖြစ်လို့ဩဒေစမရှိလို့ပမာတောမေစုနောပတံတတိမင်းနေတော့မေစုနောခဏသိမှာဘာဖြစ်လို့ဩဒေစရှိလို့အဲကြောင့်ဩဒေစကင်းတာနဲ့ရဟန္တာဖြစ်ပြီဘာဖြစ်လို့ဆိုဘဝမရှိတော့ဟုတ်ပြီနော်ဒါပေမဲ့ဝိသေကိစ္စကင်းရုံနဲ့ဘဝမကင်းသေးဘူးအဲကြောင့်ဘုရားကအဆုံးထိဟောထားလိုက်တာအပမာတောအမတံပတံပမာတောမေစုနောပတံအပမတ္တနမယန္တိတတိ
တကယ်ကတ်ထားတဲ့ပုဂ္ဂိုလ်ကနတ်အမြင်ဒီဘတော်မှမသိတော့ဘူးလေရေပမတ်တာမတရတာဒါပေမဲ့မေမေရောနေတဲ့ပုဂ္ဂိုလ်ကုသိုလ်လုပ်တဲ့ကုသိုလ်လုပ်တဲ့ပုံကုသိုလ်ပုံအာရုံမဆိုင်နေလေချောင်းကြံတဲ့တူပဲခဏခဏတေကိုလောက်တာနဲ့တူရပေါ့နော်ဟုတ်ပြီနော်အဲ့ဆိုရင်မောဟမှုစိတ်နှစ်ပါးကဝိသေကိစ္စရဲ့ဩရိစ္စရဲ့ဦးဇင်းတို့မှာတတ္တအစစ်မရှိသေးဘူးအမောမတုံမလို့တဲ့တတ္တခေါ်မှာပေါ့နော်တတ္တမှာနှစ်မျိုးရှိတယ်ဆလတတ္တနဲ့အာဆလတ္တဒီပြင်မယ်ဆလတတ္တတုံမလေးပဲကြီးရတယ်ညိုင်းတယ်အဲ့ဒီဖတ်တဲ့လူဖတ်ကြလည်းမသိဘူးနော်တော်ကြတာပဲရေးတာနားမြင်နေတော့တုံလို့ပြောင်းလဲဆလဆိုတာတုံလှုပ်တာလည်းဟုတ်တယ်ပြောင်းလဲတာလည်းဟုတ်တယ်တတ္တကယုံကြည်မှုသူရဲ့ယုံကြည်မှုကတုံလို့သွားရင်မလို့ချင်တော့ဘူးသူရဲ့ယုံကြည်မှုကပြောင်းလဲသွားရင်လည်းအမှန်မလို့တော့ဘူးအဲ့တော့ဆလတတ္တလို့ခေါ်တယ်ပြီးတော့နောက်တစ်ခုကအာဆလတတ္တမတုံလို့ဘူးမပြောင်းလဲဘူးသူတို့ယုံကြည်မှုကအဲ့ကြောင့်အရိယဖြစ်သွားရင်လေအသက်သေးသေးပြီတော့ဝိသေကိစ္စတော့မရှိဘူးဆိုပါစို့သောဗုဒ္ဓနုနာတနာတော့တနာပါတယ်သူလုပ်ခဲ့တဲ့လုပ်ကများတာဟုတ်နုစဉ်ကာလကဒီသောဗုဒ္ဓမဖြစ်ခင်ကာလကပေါ့နော်သူကဘင်းရင်သားတော်ဖြစ်ခဲ့တာတဲ့ဘင်းသားတော်ဖြစ်တော့လေအပြင်သွားတဲ့ချိန်မှာအရင်ကသွားရင်ဘင်းသားဆိုတော့ဝိုင်းကြည့်ကြတာလေမလီဘုံကလည်းကြီးလိုက်တာကန်းလည်းကောင်းလိုက်တာပေါ့နော်အားချလိုက်တာကျင်းလိုက်တာပေါ့ဒါပေမဲ့လေတည့်ရကြတော့ပိစေကဗုဒ္ဓနဲ့သွားတူတာတဲ့နိုင်ငံမှာရှိတဲ့ပြည်သူတွေကကုသိုလ်လုပ်တဲ့အခါမှာကုသိုလ်တည်တရားလေးလုပ်တော့သူ့ဂယုမဆိုင်နိုင်ဘူးဂယုမဆိုင်နိုင်တော့လေဆင်းနှလိုက်တိုက်တာတောင်းစားပြောတာပေါ့တောင်းစားပြီးရင်တွင်းနဲ့ထွေးတယ်ကြောက်စရာပဲဒါကြောင့်မို့အထက်ကိုရောက်လေမတော်မလို့တဲ့တတ္တရှိဖို့လိုလေအမောပညာပြည့်ဖို့လိုလေပဲအာသရတတ္တမတော်လို့တတ္တပညာနဲ့တွေ့ထားလို့လူတွေရဲ့သဘာဝကနှိမ့်စင်ကာလမှာကုသိုလ်ကိုအောင်ဆိုင်ပြီးလုပ်ပေမဲ့နည်းနည်းလေးမျက်နှာကြည့်ကုသိုလ်လုပ်ဖို့မေ့လာတတ်တယ်အဲ့ဒါသူပြောင်းလဲသွားတာသူရဲ့ယုံကြည်မှုကသူ့ရဲ့တတ္တတရားပြောင်းလဲသွားတတိထားဒါကြောင့်မို့ဥစ္စာရလာတဲ့ခါမှလည်းဒီတိုင်းပဲပညာတက်လာတဲ့ခါမှလည်းဒီတိုင်းပဲအာနာရလာတဲ့ခါမှလည်းဒီတိုင်းပဲဥစ္စာရလာတယ်မရခင်ကဘုရားစီသွားတော့ရှင်ပြဟောဒီစေဆင်ပြလာတယ်ပရိစေကိုမေးလာတယ်တာချမ်းသာသွားတယ်လုံးဝပြီးမစိတ်တော့ပညာရှင်လည်းဒီတိုင်းပဲစောင့်အောင်ဖို့အတွက်ဒီရွှေသိန်းတော်ဆိုရင်သွားကြည့်လိုက်အဲ့ဒီမှာမာစတာတက်မဲ့လူကစာသွားပြီးတော့သွားကြည့်လိုက်ရွှေသိန်းတော်နော်ဟာသွားလို့ကြတယ်တကယ်မာစတာတက်ရပြီ PhD ရပြီးသွားပြီပါမကကျွတ်ဖြစ်ပြီတရားရှင်းမှမရှိတော့အဲ့တော့သူရဲ့တရတရားပြောင်းလဲနေတယ်ဟောအာနာလိုချင်တဲ့ပို့လေဒီတိုင်းပဲမရခင်ကတော့လေဟောဘာခိုင်းအကုန်လုပ်တယ်တကယ်လည်းရပြီးတော့မအားဘူးဆိုတဲ့ဆင်ခြင်နဲ့ကုသိုလ်မလုပ်တော့ဘူးဒါကြောင့်မို့သူရဲ့တရတရားဆလာတတာဘာဖြစ်လို့လောက်တာလဲမင်းဝိသေကိစ္စတန်တရားရှိနေလို့ကိုပြောင်းလဲတာလိုချင်တာရပြီးရင်နောက်ထပ်ဆက်ပြီးမလုပ်တော့ဘူးဘာဖြစ်လို့သူရဲ့တတ္တတရားပြောင်းလဲသွားတယ်ဒါတွေကပုထုဇဉ်မှာရှိတယ်အာသလတ္တကသောတာပန်ကစပြီးတော့အရိယမှာရှိတယ်ခုနကပြောခဲ့တဲ့သောဗုဒ္ဓနုနာဆင်းလဲဆင်းရဲတယ်နုနာလည်းဖြစ်တယ်ဒါပေမဲ့ပန်ကဉာဏ်ပြောမှာပေါ့နော်တရားရခြင်းအကြောင်းလေးရှိတော့အခုရစီကျုံမှာသူကတောင်းစားဖြစ်ပြန်တော့ကပ်ကိုမကတ်နိုင်ဘူးတောင်းစားနေရတာနဲ့တင်တရားကြတော့တရားဟောတဲ့ချိန်နဲ့သွားတိုးတာတကယ်ကဒီတရားပွဲကြီးဟာသုဘဗုဒ္ဓနုနာဝေအကြောင်းပြုပြီးတော့ဟောမှာသုဘဗုဒ္ဓနုနာလည်းဗျာတောင်းစားဆိုတော့လူရုပ်လူမြဲတွေးပြီဆိုရင်ကျွေးတယ်ပဲထင်တာကိုသွားတောင်းတာကန်းဆိုရင်တော့ကျွေးတဲ့ခန္ဓာမဟုတ်ဘူးဒါပေမဲ့ပေးတဲ့ခန္ဓာအတိပေးတဲ့ခန္ဓာပေးတယ်အတိတ်ကပါလာတဲ့ကုသိုလ်လုပ်တဲ့ချိန်မှာပေါ့နော်
ကညံကလည်းသူ့တိုက်တွန်းလိုက်တော့တရားနာတယ်သောတာပန်ဖြစ်သွားရောသောတာပန်ဖြစ်သွားတဲ့အခါမှာကျင့်တတ်အဲ့ဒီနေ့ကိုတရားသွားတဲ့နေရာသူလိုက်နေတာကျင်ညူလုံးလို့တဲ့အရင်ကတည်းကကြည့်မယ်ဆိုရင်ဟိုကြင်ညူရမှာပေါ့နော်နောက်ဆုံးဖေကဝေလုံးကြောင်းတဲ့ကိုဝင်သွားတဲ့ထီသူကြည့်လို့မဝသေးဘူးတဲ့အဲ့ဒါနဲ့တရားမင်းလာပြီးတော့တရားမင်းတေခါနေမှာသောတာပန်ဖြစ်တာမတေခင်သောတာပန်ဖြစ်ဘူးသူလည်းတော်တော်ကလန့်နေအဲ့ဒီလိုလာပြီးတော့လေဖះကိုဖះမဟုတ်ပါဘူးပြောတရားကိုတရားမဟုတ်ပါပြောတန်ခါမဟုတ်ပါဘူးပြောအဲ့လိုပြောခိုင်းတာဖះကိုဖះမဟုတ်ပါပြောမဲ့ဆိုရင်ပစ္စည်းဥစ္စာလည်းချမ်းသာစေရမယ်ယောဂလည်းပျောက်စေရမယ်ကိုဆိုရင်လောက်မှာပြောင်းလဲတတ်တာ哦အရိယာကျတော့ပြောင်းလဲဝေးပစ္စည်းဥစ္စာရယုံယောဂကင်းယုံဘဝပြောင်းယုံလဲတော့ဘတော်မှာဖះကိုဖះမဟုတ်ပါမပြောနိုင်ဘူးမင်းကငါ့ကိုဆင်းနေထင်တာ哦ကွာအစလာတရရှိတဲ့ပုဂ္ဂိုလ်တရားပစ္စည်းမရှိတဲ့ရတယ်နေတတ်တယ်ဘာဖြစ်လို့သူ့ရဲ့ယုံကြည်မှုကောင်းတာတော့ကောင်းတဲ့အကျိုးရမယ်ဆိုတော့နည်းနည်းပြပြမြန်ပြလောက်တတ်တယ်ပြောင်းလဲတဲ့တဏ္ဍတရားရှိတဲ့ပုဂ္ဂိုလ်ကကောင်းတာလုပ်ပြီးဆိုမြန်တော့မှကျင့်တတ်တာအဲ့ဒါကွာသွားတာဘာဖြစ်လို့မြန်တော့မှကျင့်တတ်သူစိတ်ကူကတန်တရားရှိနေတဲ့အတွက်နည်းနည်းလုံးရင်ကုသိုလ်ရမယ်လို့မထင်အရိယာတွေကမဟုတ်ဘူးရေလေးတစ်ခွက်တိုက်လဲပဲဘလောက်တိအကျိုးရှိတယ်သူသိသွားတယ်အဲ့ဒါတန်တရားကင်းသွားလို့ဘယ်လိုကြလဲလို့မဟုတ်ဘူးလေရေလေးတစ်ခွက်တိုက်နေအားမရဘူးရေအိုးကြီးမှပြီးမှအဲ့လိုမှလူမှဟိုအားရတယ်ကိုစိတ်မချတာတခြားမဟုတ်တတ်တာမခံလို့ပါနော်ကိုယ်တို့ကိုမယုံသိတာတတ်တာနဲ့လို့တတ်တာနဲ့ဆိုဝိသေကစားများလားတတ်တာအကောင်းရင်ဝိသေကစားမရှိတာအခုသဘောပေါ်တာနူနာအိုးဖះယုံလိုက်တာသင်သေးပါစေယောဂမပြောက်ပါဖြစ်တော့တောင်းစားမှာဖြစ်တော့တောင်းစားတာမင်းတို့သိခါကြတယ်ထင်တာဒါကံကြောက်ခံရတာလေခံပေါ်ဒါကြတော့ဆင်ပြေသွားတယ်နော်အဲကြောင့်ပြင်ဖို့လိုပါတယ်ဆလာတတ်တာနဲ့ဦးဇင်းတို့ဘဝကိုတွန်းနေဒီလှုပ်နဲ့တွန်းရင်အချိန်မရွေးအန်တွေကြုံတတ်တယ်ကားတွေကလှုပ်လာပြီဆိုရင်တတိထားဘိပဲပြုတ်မလားမှောက်မလားလှုပ်တဲ့ရနဲ့ဘတော်မှဖြီးဝေးကိုမသွားပါနဲ့ဒါကြောင့်မတတ်တာဖြီးဆုံးကိုသွားမဲ့ပုံကိုတည်းလှုပ်နဲ့မသွားနဲ့ငြိမ်လေးသွားရတယ်အဲ့ဆိုဝိသေကစားကင်းရတယ်ဝိသေကစားကင်းဖို့တော့တတ်တာအကောင်းဖို့ဆိုရင်အရိယာမှာမဟုတ်ဘူးသူနေရတယ်တင်ရတယ်နှစ်ကျင့်ရတယ်အရိယာမဖြစ်သေးပေမဲ့တင်ထားတဲ့အတိကလည်းပဲအမှန်တရားကိုကောက်ွယ်ပေးတယ်ကျင့်ထားတဲ့ကျင့်ရလည်းပဲအမှန်တရားကိုလက်ခံစေတယ်အဲ့ဆိုရင်ဝိသေကစားကင်းမှမသိကင်းသွားတယ်အဲ့ကြောင့်အပယ်မချတာဝိသေကစားရှိရင်အပယ်ချမှာပဲဝိသေကစားမရှိရင်အပယ်မချဘူးလေဒါကြောင့်မို့ဆိုတော့ဝိသေကစားနည်းနည်းပါလိုက်အပယ်ကလွတ်လိုက်ကောင်းတဲ့ကြိုးရလိုက်ဝိသေကစားဝင်လာလည်းအပယ်ချလိုက်လဲနေတာနော်အဲ့ကြောင့်ဝိသေကစားပေါင်းဆိုရင်သင်ယူပါသင်ယူပြီးသားတရားကိုကျင့်သုံးပါဝိသေကစားပါသွားလိမ့်မယ်အပယ်ကပိတ်တာအပယ်ကပိတ်တာဟုတ်ပြီနော်သူဆိုတာသူရှိနေလို့ပြောတာမဟုတ်ဘူးနော်သူမရှိရင်အပယ်ကပိတ်တယ်သူရှိရင်အပယ်ကပွင့်တယ်နိဗ္ဗာန်ကဖွင့်ပါကဟုတ်တယ်စားနိဗ္ဗာန်မှာ2မျိုးရှိတယ်ယာနိဗ္ဗာန်ရဲ့ရောက်နိဗ္ဗာန်ရဲ့သောတာပတ္တိမဲ့သောတာပတ္တိကိုရတာနဲ့နိဗ္ဗာန်မြင်သွားပြီဒါမှဝင်ခွင့်မရှိဘူးလူဖြစ်မယ်နတ်ဖြစ်မယ်ဒါကြောင့်တတ္တကရုပရမသောတာပန်အနည်းဆုံးတော့9ဘဝရအောင်ချက်ချင်းနိဗ္ဗာန်မရောက်ဘူးဩဒိသရှိနေတယ်ဩဒိသကင်းသွားတဲ့ယန္တာကြတော့လေသေတာနဲ့နောက်ထပ်ဘဝမရှိဘူးခါတန်းဝင်ပဲအဲကြောင့်အပရကပိဋ္ဌာကဝိသေကစားကင်းမှုတတ္တာတရားအဲ့ဒါဆက်ဦးဇင်းတို့မှာဆိုဆလာတတ္တာလေးပေါ့နော်ဒါပေမဲ့အရိယခင်အာဆလာတတ္တာနဲ့ပိတ်လိုက်တယ်ဒါပေမဲ့နိဗ္ဗာန်ကဖွင့်တာတတိပညာနဲ့ဖွင့်ယူပါတယ်ဟုတ်ပြီနော်အဲကြောင့်မှားတော့မမှားစေနဲ့ဗျာမှားတော့မမှားစေနဲ့အရင်ကမသိသေးတဲ့ပုဂ္ဂိုလ်အခုသိလာပြီအရင်ကသိပြီးသားပုဂ္ဂိုလ်အခုပိုရှင်းသွားပြီနော်ခက်အေးမနေပါနဲ့ပူအပူတိုက်ပါမာစီဆရာတော်ဆိုရင်တရားထိုင်တဲ့ပုဂ္ဂိုလ်ကုသလုပ်တဲ့ပုဂ္ဂိုလ်ဘယ်လိုတိုက်တွန်းလဲဆိုရင်တော့တဲ့ရောက်တဲ့အခါမှာမိချဲလည်းမပါဘူးဒါပေမဲ့မှောင်တော့မယ်ပို့တဲ့ဆရာဆိုလို့တစ်ချောင်းပဲရှိတယ်ဆိုရင်တစ်ချောင်းပို့တာပို့နေတဲ့မရက်နေတဲ့ဘာဖြစ်လို့ဆိုတော့မိမထွန်းမချင်းပို့နေရမှာမပို့ဘဲနေရင်အမှောင်ကပို့အားကြီးလာမှာအမှောင်ကကြီးစုလာပြီဆိုရင်ဘယ်တော့မှအလင်းရမှာမဟုတ်တော့ဘူးအဲကြောင့်ပို့တာပို့နေပါပုံရင်ပုံနဲ့နည်းနည်းလေးလင်းလဲပဲအမှောင်နည်းနည်းပြောက်တာပေါ့မြန်လင်းတော့မြန်ပြောက်မှာပေါ့လုံးဝလင်းနေဆိုအမှောင်လုံးဝပြောက်မှာပေါ့ဒါကြောင့်မို့တိုက်တာတိုက်ပါတွန်းတာတွန်းပါပို့တာပို့ပါပဲတိလည်းမီးထွက်တဲ့ထီဒီတိုင်းပဲဦးဇင်းတို့ကုသိုလ်ကိုခဏလုပ်ပါ
ထထလို့ပါဗတိဝိသိကိစ္စကင်းတဲ့တီဟုတ်ပြီနော်မိလင်းပြီးတော့ဒီရက်မနေနဲ့စကြိုစာဗတိလို့ဆိုရင်နိဗ္ဗာန်ဝင်တဲ့တီအဲကြောင့်မောဟရှိနေသေးတဲ့၍ဘတ်တော်မှနိဗ္ဗာန်မရအောင်ပြီးတော့ဝိသိကိစ္စရှိနေသေးတဲ့၍ဘတ်တော်မှအရိယာမဖြစ်ဘူးဩဒိစ္စရှိနေသေးတဲ့ဘတ်တော်မှနိဗ္ဗာန်ကိုမဝင်ဘူးဒီနေ့ကိုဥစဉ်သားရမယ်ဟုတ်ပြီနော်ဒီဝိသိကိစ္စရှိရင်အကုသို့လုပ်ခြင်းအကြောင်းဝိသိကိစ္စရှိရင်အကုသို့လုပ်ဖို့လုပ်တယ်ဒါပေမဲ့ဩဒိစ္စရှိတယ်ကုသို့လုပ်တယ်ဘာနဲ့လုပ်တာလဲလိုခြင်းစနဲ့လုပ်တယ်ဝိသိကိစ္စကအကုသို့လုပ်ခြင်းလို့ကိုလုပ်တယ်ဩဒိစ္စကကုသိုလ်ကိုလုပ်ခြင်းလို့လုပ်တာမှန်ပြီမဲ့လိုခြင်းလို့လုပ်တာကွာသွားတယ်ဩဒိစ္စမရှိရင်အဲ့လိုမဟုတ်တော့ဘူးဝိသိကိစ္စမရှိရင်အကုသို့မလုပ်တော့ဘူးဩဒိစ္စမရှိရင်ကုသိုလ်ကိုလိုခြင်းလို့လုပ်တာမဟုတ်ဘူးလုပ်ခြင်းလို့လုပ်တာနော်တတိထားမမှားစင်းနေပေါ့ဗျာဘယ်နဲ့ဗျာဒီတစ်ခါလေးပဲဗုဒ္ဓကိုကိုးကွယ်ခွင့်ရတာဒီတစ်ခါလေးပဲအတိကိုရှာဖွေခွင့်ရမှာနောက်ဘဝဆိုမမျောနေနဲ့နောက်ဘဝဆိုလုံးဝမမျောနေနဲ့မနေ့ဖန်တောင်မှာဘာမှမသိတဲ့ပုံကိုယ်တရားကနောက်ဘဝမျောနေနဲ့ယူနေတာပေါ့နောက်ဘဝဘယ်တော့မှမမျောနေနဲ့အခုအချိန်တည်းကောင်းတာလုံးဝမရှိဘူးနော်အခုချိန်ကကောင်းကောင်းပဲ no time like present အခုချိန်တည်းကောင်းတဲ့ချိန်ဆိုတာလောကမှာမရှိဘူးအခုသိနေပြီသိတဲ့တိုင်းကျင့်နံအောင်ကြိုးစားပါမနေ့ဖန်မှာငါလုပ်မယ်လို့မကြိုးစားပါနဲ့ဒီနေ့ကုသိုလ်လုပ်ပြီးအာယုံစိုက်ပြီးလုပ်ကြည့်တတိကပ်ပြီးလုပ်ကြည့်ဩဒိစ္စကင်းနေပါလိမ့်မယ်ယုံကြည်လုပ်ကြည့်ဝိသိကိစ္စကင်းနေပါလိမ့်မယ်ဒါကြောင့်မို့ယုံကြည်ုံနဲ့ဩဒိစ္စကင်းတာမဟုတ်ဘူးယုံကြည်တယ်တတိကပ်တယ်ယုံကြည်ရင်ဝိသိကိစ္စကင်းတယ်တတိကပ်ရင်ဩဒိစ္စကင်းတဲ့အတွက်မောဟဆိုတာမရှိဘူးမောဟမရှိရင်အဝိဇ္ဇကင်းတာဖြစ်တဲ့အတွက်သူလုပ်တဲ့လုပ်တွေသင်္ခါရမဟုတ်ဘူးဒါကြောင့်အဝိဇ္ဇတွေဩဒိတဝိရာဂနိရောဓအဝိဇ္ဇချုပ်ပြီဆိုရင်သင်္ခါရချုပ်တယ်လို့သမျှကုသိုလ်တွေကရိယာဖြစ်သွားတယ်ဒါကတော့ယန္တာပေါ့နော်ဥစ္စရမကြတဲ့ယန္တာမဟုတ်တဲ့အတွက်ဝိသေသပေါအောင်ဩဒိသပေါအောင်ပဲလုပ်နေရတာတတိထားပါအဲဒါယုံယုံကြည်ကြည်နဲ့စူးစူးဆိုင်ဆိုင်တတိကပ်ပြီးတော့ကုသိုလ်ကိုလုပ်ပါအဲ့ဒါဝိသေကစားနဲ့ဩဒိသကင်းနေတဲ့ကုသိုလ်တစ်ခုပါပဲနော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာကုသိုလ်ကိုယုံကြည်စွာနဲ့တတိကပ်ပြီးလုပ်ပါကုသိုလ်လုပ်တဲ့ဆိုတာကိုကုသိုလ်လုပ်တယ်လို့သိပေးနေပါတတိကတ်တော့အတိထပ်ပါတယ်အဲ့တော့တတိကအတိထပ်တာများရင်ဘဝလည်းပဲရှိနေအောင်မယ်ဆိုရင်ဘဝမြင့်မြတ်တဲ့ဘဝရရှိမှာပါဒါပေမဲ့သစ္စာလေးပါးမြတ်တရားကိုပိုင်ခြားထင်ထင်သိမြင်ပြီးတဲ့နောက်ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓအာသနံစီရံတေတတုဗုဒ္ဓသာသနံစီရံတေတတုဗုဒ္ဓသာသနံစီရံတေတတုသာဓုသာဓုသာဓုဒီနေ့ဒီနေ့များကိုကြမ်းမှာစိတ်ချမ်းသာကြပါစေ